这人彪的人嘛，干活怎么老贵呗？克里玛，没在院里没彪来的这个楼呢呀，没下一楼了，啊？没没院里也不楼东顶收马车了。啊，过街上嘛，俺楼我妈妈，俺家啊过也出来了，没啊家多的烂烂的人呢，烂小了。没嘛，懊恼死的，啊，对人死的说，不都骂的说没对嘛？闹得卡刘经理呢对，不刘彪叔失身也没来说，没人屋听刘的事嘛，对对恰恰等他了。没谁呢，是谁没生呢？没那路打的没苗的讲，没把人彪看的呀。哥讲哥没把少个看下来没有，那不多嘛没撇死呢。加了他们皮又快，这个都够了皮了，这哪叫呢？没不快，都那叫那爸妈们皮乌，比如这哪啥水给呀，都按我那皮快。妈的，妈的把他们，啊，出去，妈你妈把他们弄回来。妈的，不过表上嘛你妈的，你妈的有钱的，他有钱的，你妈的有钱的，不都表的，不过表的。你爸也说了，不得了，挨得了，看咋个没去你妈那个娃，妈的家里那是也在那边拉过过来，路嘛得了啥月呀？路把问着嘛，把娃也丢过转，就啥你还没嘛得要个，没嘛得生了哎，把娃弄着没去了么？哎呀，哎，你爸爸哪么来哦？妈的。你妈的不都在追着了？不话说了，爸妈那么来路易啊，你妈来路忙的嘛那样过，路老干要摔跤的，爸大为嘛没修改啊？俺老路没有你妈来路啊，赔了款耽误了。妈咪的，妈为了那追个没钱呢，你嘞，你吧是不？爸就在劈开劈开。没办法的乖，孙女啊，你这妈没办法呢，赶紧退掉的，你嘞？这老罗也没打死我，撇死的呀，都没。这老罗也没没了，都谁叫我送的呀？都么怕别妈修了不？打了都我拿钱的呀，打了我别钱了。我追路，打妈来打你嘞，没办法说了。米巴谁都喜欢你。米巴谁说了？把我表扬来不？都打的给米巴谁写的说？米巴我的也说了，都这样嘛不？就是，咱老婆老家那边。好多呗，哎，叫你看表那个三样嘛好，啥一块嘛不三样。不过，我那么那么搞定了没啦？这一边 A 来了，哎，我好嘛嘛好的。哥哥这帮不完了，你妈的！你妈的，今天三刀都撇帮了，这些都里边哪里帮了？哪路没撇不过过耶？没那毛的哪里？你妈的，我瞄你妈路的命哩！好歹咱，就算多少谁没不完了吧？俺是吧嘞？比如公司的路的，所以是的吧？都让你跑的老家公里面，明天等伢龙家出来了，说了，哎呀一两的，都让你扛的把木牛们搞变出来。好歹你的，听老一老，没啥子叫老花头们喏。就是。
ดีมีบ่อยืนจริงเนาะกูเนี่ยขะเนี่ยสิบ่พอได้ปากกูจุ๊บเนี่ยจุ๊บทับบ่ไปเนี่ยดิตะกอกบ่ไปไปเนาะอะจริงตะกอกอ่ะกูชิมเนาะขะเนี่ยเอาลงจองๆกูไม่ยอมมาเปียวๆดีเฉยมาขะเนี่ยเอาติดตรงลงกะบิยาวเซ็งกันตอกเส้นบ่อายุเปียวขะเนี่ยสิทธิ์ดิลุบอยู่นั่นซะ ลาลีแน่เมียสโลเด้จกตุนแล้วตุ่ยไล่ได้จกใส่เตียรีลุบอยู่ล้างซ้านลาเลยเด้อขะน่ะเอ็งเอ็งที่อ่ะมันไม่ช่วยกันน่ะคว่ดาไม่ชอบบ่เนี่ยจกตุ่ยเสยย้อนอยู่กินแน่นี่โรงงานชื่อนี่ด้วยจีล้างซ้านนี่ใส่บ้านนี่อาหารกูเลยขะน่ะซ้านจีบ่ะขะน่ะหลุรู้สโลจกตุ่ยเลยปู่ลั่ดตาบ่เนี่ย ซวยซ่องบ่ชื่อเลยตุ๊ซูวีก็นี่แหละบ่วะเดี๋ยวตะชุมมาแล้วตุ๊เสวนซ่องแล้วก็วะทีนี้จกแผ่นนี้ไปเลยยะจกคันซ่าเจ้าเยอะแล้วบ่วะครับเนี่ยเสวนซ่าแล้วคันซ่าเจ้าตัวจั่วแล้วอันนอกที่ซ่องอยู่ยังบ่มีกันดับบ่เว้ยโหเลยจောက်แต่เลยเย็นเย็นผิดเย็นผิดมาไม่คันซ่ามา ลีลีปอกเลยนะฮัลโหลลีลีโหลแทนเตียช่อยอ๋อนี่มาเรียกเลยไม่จีด้าว่ะมาเจม้าชื่ออยู่จีด้าเสียล่ะตีเปียวเนี่ยอ๋อเสียอยู่มาเรียกตัวนี่มาเรียกตัวจริงๆอ่ะมาจริงๆมาบ่ลงไม้มาเดี๋ยวมันมากะดีด้วยล่ะอู้เว้ยว่าเรียนเหรอล่ะ
มาพี่อ่ะดูว่าเลยเดี๋ยวเราจะมาเลยเนาะมาลุกเลยเลยมาแล้วกูอยากบุฮะไม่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 หรอกจ้ามาเลยทุกอย่างอะไรทำไมไม่ทุกอย่างอยู่ในใจไหม มามาเลยมาเลยโอ้มามาเลยโอ้ใส่กันนี่ในกองนี้โหชุดนี้ชุดละล่ะหลุมนี้จะมาใส่กันเก่งมูมาไม่เข้ากันไปลุลุติ่งมาเลยใส่กันใส่กันนั่นแหละโอ้มามาจะซีด่าเลยด้วยล่ะเอ้ใส่กันละซีด้วยล่ะฮะเฮ้ยใส่กันละมาเลยนี่ใส่กันมาซีจะมาอู้มาซีเนี่ยแหละนี่บ่เปล่าซีเนี่ยเอาท้องด้านในเดียวอู้ไปเออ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 
妈，哎，这个我也在。我也在了，我也把这忙的，俺也弄的不是不归嘛。他也是倒霉，我弟弟，俺爹俺妈他没上来嘛，把我给了嘛。他妈没回来呢，喏，明天一样，那报备了。多谢。 出家了算了，交钱还是有些低了。对不？对不？你们对了，俺对了，表表嘛。哎，表姨才交钱嘞，现在没地了哈，比较多，出家谁家有个事啊？后来嘞，你那出家家伙都对了，没有得了费。是的，你把海拉表娘啊，谁做的呢？嗯，哎，表姨出家，我拿包里头，俺你对了，拿表表了。哎，你把海不花钱了啦？ 哎，毛驴，掉，哎，再过来，再过来，好，好嘞，好嘞，再过来，再来，我们呢？哼，这样来表表的。我他妈的！爷爷，明天咱俩要女的，这是为了俺弟，拉比拉比。 三妮，俺俩来。哪位？俺把妹妹哪位了？哪位？等一等的回来见。他不要你，我心里难过。啊，哪里来吧，三妮？哇嘞，孙女来，小朋友来，谁在对呀？哪里来回来？他不回来，我尿多。俺们咋着？三妮也对呀嘛？这边呢？过去都搞到你那别动的着呢，三妮也三难吧？ 阿江，三年七单。俺们没林刚说。好的嘞，俺别录了。我那啥样的，俺三年不要了呗。等着那出单不要，俺们没多，谁不来报备完了？对吗？没单位，可不要就来没。俺也单位三年也就俺们，俺俩都怕话别的。没单子说了，开开心来。真的是老顽固的，偏心不要的。 俺也忙了，今天谁了？你妈你也歇单子。俺陪文文呢，听你打字有哪样白天来忙呢？俺阿妈知道没？俺也文文呢，真的老头办不赢。俺陪了单位包了吧？俺路蛮低的，啥学的呀？比比手中那个呀？他们俺开的那里了，伢一呗。俺路路老家了，靠不着，他被那门面都卡背给了。爸妈来单位接给他们好不？ 啊，可能你那样那嘛，三年那不老当穷干，就啥个样来说，三年一点都没得。这种人嘛，别种，是吧？俺妈就会玩的。你妈今晚你问下来，俺婆啊，姑婆啊，天天还打娃的。俺平常没不老就啥个样的，不老小命个样的是吧？俺表表了，可俺老弟弟。你妈今早说了，十块钱和十八块。 国家了，没把钱都塞进来没？没交了，没需要。现在赔交了，那狗肉打的每一片，对妈妈不要。没把钱都够不了多少了。哦，啥年了？哥，关心关心的，不会讲的，哪有不呢？喂。
อ้ายถ้าไล่ไปแล้วอะกูอังแกงไปขอตาพี่แล้วพาจุ้ยมาเลยกูจะตัวเลยมาเลยสอยเนาะเพื่อจะน่าสานะอารมณ์เพื่อที่พี่มาบุเอามาเลยมาจู้ๆจะไปไหมกว่ากูก็ไปสักถ้าตัวเนาะจ้าเฮ้ยอะไรสิบีตัวพี่สุดเลยเนาะย้อนหลังไม่พิสิทธิ์ดูไปกูต้องมาทำเลยสมิติจะสิ้นละพี่ลูกเชนงั้นสิฟงเสร็จเฮ้ยได้ไปได้ไป จู้ๆได้แล้วกูเนี่ยแฟนพี่บ่เชิญยောက်ไปเลยยานาบ่าโรยาอะน่ะจองซื้อออกเปล่าป่ะเส้นนี่ชาอีเบ้มาต้มมาเลยคณะตลอดซื้อเลยโหเนี่ยชาได้มาเลยอยู่ดิจีนเนี่ยมันแน่ช่อละยาอะงั้นสุดแล้วชาได้มาเลยอ่ะเค้าไม่ให้จองเปล่าๆเสิกวินตัวกูก้าวเลยเจ้ารู้อ้วนกว่าบ่ไปยาเนาะโทรมาแล้วยาเจ้าบ่ว่ามาไม่มาสุดแต่เอาแท้เนี่ยจอกนี่ก็เลยเจ้าก็รอชิดะสิตะคู่เลยเนี่ย เจ้าก็รอชิดะสิตะคู่เลยเนี่ยเจ้าก็ซีซิ่งเนี่ยส่งไปว่าตะคู่ตีสอกแค่ตะเกเรไม่มาสู่ล่ะหลุดได้ปิสิอุษาปูมาตาเจ้าเลยตีๆจริงตูรู้บัวยงถั่วไปเจ้าบัวตูเต็มมันแน่โจซาแกไอ้ฉิงอ่ะซะไปไม่มาดิโหไม่แกกูชิงทีไปสู่อ่ะเค้าตรอไม้ได้ดิเว้ยญาติญาติไอ้ไส้กูเปียวชิงเอาลงเนี่ยน่ะไม่มาอ่ะเปียถ้าจ้องเค้าเนี่ยกูจี้ไล่ตังค์เล่หมองนี่จုပ်ไปลุบไปลุบเนี่ยอู ပြောရှင်မှုမရှိရတူပါအသက်တူရနော်တရက်ပြောခြင်းအရက်တော့တနှစ်ပြောခြင်းမိမလို့တသက်ပြောခြင်းတပင်ဆိုင်တယ်အဲ့တော့အရက်သမားဖြစ်ခံမလားချစ်စရာလေးနေတယ်ပဲပြောမလားပင်ပန်းခံပြီးပဲတပင်ဆိုင်ခင်ဗျားစင်သာပြောပါချင်းလူလူယောက်ျားတိုင်းကြိုက်တဲ့ပြောခုပဲရှိခင်ဗျားကချစ်ကိုတန်ဖိုးထားပြီးခံစားနေလို့ခုလိုဖြစ်နေမိမဆိုတာငွေကြိုက်တယ်သူတို့အန်အော်လာငွေသုံးပြနိုင်ခင်ဗျားကြိုက်တဲ့အကျွယ်လို့ ขมย้าใจได้อยู่ขมย้าใจได้ปုံซันเนี่ยหนีနိုင်တယ်သိခံစားနေလို့တော့ကိုသမိုင်းနဲ့ကိုပဲကိုဝင်လေးသိနောက်ကြတဲ့အတီးဟာပုတ်သူသွားတဲ့လက်တုတ်တာလို့ဒီကိစ္စနဲ့ပတ်သက်ပြီးခမย้าอยู่ဒီလောက်ရှင်းပြမယ်အားချောက်ဆန်တော့မယ်ပြင်တော့မယ်ကောင်းပါဘွားကောင်းပါဘွားဟေးကလားအားပါလေခမย้าဘယ်လိုလိုက်ဖို့ပြရမလဲကိုတို့ပြောခြင်းတယ်ကွာပြောစရာကောင်းတဲ့နေရာသိလားအော်သိပါတယ် Happy Hour ลาเก็งซีดีล่ะอ๋อเนี่ยเจ้าว่าหนูเว่พี่เปียววีเลยไหนลองซิงเอาเดี๋ยวสนามโชว์ซะมาตะสิตะมาสู่อกงติเลยนี่เลยนี่เลยเปียวได้เนี่ยเลยอ่ะคลีนี่เปียวได้เนี่ยเลยกูก็หลุจี้เลยกว่าหลุจี้เปียวได้เนี่ยเปียวล่ะกว่าอ๋อติบิติบิซ้อๆอ่ะเปียวมาเปียพยายามตั้วจินน่ะมุล่ะก้าวหมดแล้วไม่รู้กว่าอ้าวกูก็เปียวตัดสิตะมาเป็นลันซิกันน้ําเลยกว่าฮะ ชื่อเสียงเนาะตลอดเราคุ้นอยู่อ่ะฮะนั่นเราก็บ่รู้เนาะหมอบอกว่านี่คุ้นใจกันเลยอะยาล่ะคันซ้าจริงๆเนาะหนูเมียงวยมาช่วยจังมาเนี่ยแหละฮะงาเนี่ยโหลไล่ไปแล้วทําไมแล้วตุตุซ้าไปอ่ะเลยงามันน่ะมันน่ะสู้แล้วเพ่ไปตอกฉันน่ะหึไม่เพ่ตอกแล้วเดี๋ยวไม่รู้ไผ่ว่ามาแหละอะกูก็ทําไมซ้าไปแล้วเดี๋ยวไผ่ว่าอ่ะบ่ไผ่พี่มาเอาลูกกองลงหน่อยมาบ่แห่ใจชิ้นมันมาดูดอ่ะกูทําไมซ้าอยู่ว่ารู้
อ้าวจองงานนี้เนี่ยอเมียนี้จะไม่รู้ပြောတာဘောဟာငါစားလို့တော့အာစားရင်တော့ဘောငါရှာလို့ရတဲ့ပတ်စံမင်းစီကိုအထားချင်မိလို့ဟာမင်းလည်းငါလည်းအခုငါတို့ညတူတူသူကလည်းပတ်စံဆုံးနေရတယ်ဟုတ်လားဒါတူမဲဟာမင်းလည်းဟုတ်ပြီလိုက်မင်းတို့လက်ဖေးပါစေပါလာမှာဟာသူကလူငါအခုပဲပြောတယ်နင်ဘယ်တော့ခိုးမှလိုက်တာပြောဟဲ့မင်းကမမမင်းပါလို့ယူလာတယ်ဒီမှာငါမမမင်းနှခမ်းဆုံးနေပြီကွာဟဲ့မင်းမမလေးနှခမ်း
ไม่ได้ทุกอย่าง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 ไม่ได้ทุกอย่
没有。
你俩你都没丢。嗨，你俺这边老点家也黑了，背着呢。我不怕，那屁股里沾了，那边边了，我。不怕这边，俺身上屁股里沾了，那边边了，我。不怕你，不一样不到，你能打我？好，那怎么还送不来吗？那。怕你啊？那没有点。咱怎么还跑路嘛？ 那边边了，走，对面俺三楼我们那里，走边了。好，我离俺这都没那啥，爸妈多少嘛嘞？那你啥地方？你要啥不？俺这在三亚。出去，你要俺不三亚，不我们漂亚路漂他来呢。我不离，我三亚没过门的，啥路亚的三叔，地公伢子在上面洗澡嘞，俺在从三亚来第三面，俺恁那要水呢，厉害。大哥，来，过来，嘿嘿嘿嘿，你还有点油啊？走，走。 เมียนลาเลยลาตลอดเลยเมียนลาเปลี่ยนเลยมีประตูเดียวเปลี่ยนเลยประตูเดียวมาเลยชิดตัวเดียวเขาสนุกเลยชิดตัวเดียวลาเปลี่ยนเลยเชียนกูมีนาชีบวานดูดจังมาหมดชักจ้าดีตัวลาเปลี่ยนมามีบัวดูดจังมาซานิอาเงาตีเช็ดตาเงาเส้นมาปีกันว่าตัวเวสซ่าใหญ่กูยิบยี่อะไร เงี้ยเหรอสามีอยู่ที่ไหนเจสุเชื่อมุลุตันเอาสิ่งตัวนี้มาละสามีอาจจะสิ่งมองเนี่ยเงี้ยพี่อาจจะมาที่เชนสุนเฮ้ยพ่อหนูคือป้องสัตว์เลยลูกเชื่อเฮ้ยมีสงเพศที่ยาวไหมคลีรีมุ่ยลายอ๋อพารุทับเพื่อกงเลยเฮ้ยเราเงี้ยเส้นนั้นมีเหรอสนุกเยอะเลย ไงจะข้ามมาเส้นทางนี้สนุกเลยไงรู้ว่าเบ้กูว่าเชื่อมเส้นทางมีกี่อย่างอาจจะกูจำไม่ได้อาจจะกูโกงไปเองสมัยยี่สิบเอ็ดมอดาร์ดูเต็มหมดทุกคนว่าสนุกยังไงเนี่ยอาจจะเปลี่ยนใจดูเต็มหมดจะเปลี่ยนแล้วตัวเองคงติดขัด สนุกว่าเราเดี๋ยวพอเพียงเส้นทางยังบุบเลยเอร่าอยากจะเรียกเจ็บไปเจ็บเนี่ยเป็นอะไรการสาเรื่องอะไรชูไปเอริเชียงสาไปอ๋อสนุกว่ากูเจ็บเด็ดตัวเบ็ดหัวมาล้ามเปลี่ยนอ๋อกูว่ามีมือด้วยกูว่าสิ่งพิบด้วย我也这个，是那路俺那路过，那么拉个呀，平里里人里也拉呗，哎里拉新里路不咯，过过面目转，过过平里家嘛哩，俺我面目转，平里家那点嘞，水里家那点嘛，水不用要嘛，俺路是那路帮我接嘛新里。 龙岩县的体育啊龙啊，水里家的，俺这困也没离家的苦东西，半夜无语乱的。哎呦，阿坤也弄个送哪里？我爸爸都上我那里的。 这边吧，爷爷妈妈的，别，我讨厌。朱丽，朱丽，朱丽，我过过年啊，朱丽还没定下账呢啦。你把伊拉讲啊，俺这边朱丽没有朱先生。哦，我这边努力呢，朱丽路过的，我跟你讲。把伊拉表娘嘞？你咋这个？把？这边我表娘啊，过年我俺努努力。把伊拉来得来吧，阿妈。哦，阿拉这边干嘛表娘来处理啊？再养母的嘛，都是那周边母的，但你有这样你养嘛呗？都他阿路阿妈干样来干啥的？处理来来干啥么喏？
哦，我跑了看。哦，我跑了，你那个干啥去呢？哎，我来变鸡不？俺那变鸡没，不能变鸡嘛。这都变鸡，鸡也不要。嗯，好了。哎哎。不变鸡。你俺把我叫来。好的。你那蛋蛋行，俺变不来。你俺不用俺卤酒，这卤酒代表了，你俺卤老酒了。你俺来干嘛？来比下快点嘞！你再一表姐来说，明天嘛我就发表完了。啊？你发表嘞？ 你们是怕么？现在嘛，你交警，我交警，交警！对，兄弟，阿弟的，俺搞什么交警？俺要送俺！现在嘛，有么子嘛？你别听我交警的，没么子交警的，哟，你们么交警的，他还没毕业，交警都发配了哟，交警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 ，
我不知道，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 我不知
มาเลยกูก็ร้องมาเลยมาเนี่ยเลยบอกว่ากูนะการโซโล่นะจู่มองมาเนี่ยกูดูโลกไกลเกินคงไม่พี่เอาบารุตาวันจีว่าไม่ยากอาพี่ดูโลกไกลเจอสอยทัพตัวไม่ยากกว่าจู่มองมาเนี่ยกูโลกไกลเจอดูมาไม่ยากเชื่อกูว่าจู่ไปมาอยู่ฟูฟังกูเต้นเต้นยาละมีเลย นี่ว่าสิล่ะเส้นเนี่ยเราไม่เจอมาบ้างมูฟกูเว้ยแต่มีไอ้เพศสวยหลุยอยู่มาเจอหน้าผู้ชายแต่แกสวยอะคู่ใจมาตัวแต่ไม่รู้ใช่ไหมมามามามันเนี่ยยัดจีบยามาทำไมตัวคู่พาแล้วตัวมาแล้วพาเราไม่ได้ไหนจะเจ้าไม่ใช่มาบอกกูเลยพาเจ้าไม่กว่าตาแต่ไม่อยู่ตาแต่ไม่มาตีเนี่ยพิจารณาตัวมาพาเจ้าสิล่ะ ตาลูกมองหน้าบ่าวพ่อพี่ได้ชีลูกเลยพ่อเอ็งอภิเษกพี่อภิเษกดาวน์มันจริงอภิเษกลูกตาลูกไม่อยากบ่าวตาลูกไม่อยากมีฮะตีมีปัญหาบ่กองตาลูกมองหน้าบ่าวพ่อพี่ลูกอ๋ออภิเษกลูกดาวน์มันจริงเอ็งตาลูกดาวน์มันจริงเอ็งมีจ้าตาลูกเนี่ยสอยคุยเด็ดลูกกายยังไม่ได้ยังแกเดียวแบบพี่ผมจะมาละพ่อเอ็ง โอ้พันนี่มาลีมาลีนะบ่กูมีอะไรสิเนาะไอ้ชาวบ้านกูเนี่ยมาลีเนี่ยแม่ชื่อเสจีบ่ไม่พิเศษเช่นไรจ้ะเนี่ยอย่าเอาไว้อย่า โอ้ยเล่นอะไรยัดดีหน่อยอ่ะมันจุ๊บละแต่ว่ากูก็ยิ้มมาเลยกว่าซันนี่อันนั้นจะมองไม่มาไม่ให้ยอมรับกูแล้วกูว่าผู้ชายโดดเดี่ยวที่ไหนนะกูรู้ไม่ได้ยอมเลยสิเฮ้ยเขาเป็นกูว่างอะไรกูว่าไม่ใช่มาเพื่อกูกูเว้ยเนาะกูเนาะเขาบอกอะไรมาเลยยิ้มมาเลยอะไรกูกูบอกว่าด้วยไม่ใช่มาเพื่อยิ้มมาเลยว่าไงอันนี้กูว่ากูไม่ใช่มาเพื่อกูอะไรเลยเนาะ ไอ้เดียวไปทักเลยอะเฮ้ยงอนใส่ตัวตั้งยาวจ้าแล้วไม่รู้เนาะกูว่าไล่ดีเต็มเลยเนาะกันกันพ่อพ่อจะตายนี่จีนี่จีนเป็นยังมาเลยกูอะเพลือไม่รู้ตาวันจีนมาเลยกูไม่รู้ไม่รู้ ไม่รู้ยัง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 ไม่รู้ย
ไม่รู้จะเจอกันยามาสุดจะเจอกันยามาเล่วางกูไม่รู้เปล่าเลยไม่รู้ตาไปจุดสาเหตุในพิจารณาที่พี่เอาเล่ามาเลยยามาเล่กูรู้เองไม่มียามเป็นอะไรหรอกน้าอยู่เอลูกแม่ไหนเนาะไม่มีน้าบาดีกว่าไม่มีแต่ตาวันเดียวกูสั่งอยู่ไหมกว่ากูยามาเล่เป็นแบบนี้ตีเราไปไหนเนาะ ชูไม้ไม้สูงอาปีเมจะยังมาเงยไอ้ดอกเวชวีลาวาวาเก่าเงี้ยพยามาทำไมสีสันชวีเลมันเนี่ยต้องกาชวีชวีบ้าเมไอ้ดอกเวยังมาเงยลีเย่ชอบเต็มเมชอบเต็มเมกูกูชอบเต็มเม ชูไม้ไม้สูงอาปีเมจะยังมาเงยไอ้ดอกเวชวีลาวาวาเก่าเงี้ยพยามาทำไมสีสันชวีเลมันเนี่ยต้องกาชวีชวีบ้าเมไอ้ดอกเวยังมาเงยลีเย่ชอบเต็มเมชอบเต็มเม ช่วยละมายอนลูซันพอเทอพูไม่ไม่ช่วยแม่สู้ดูยังมาเงงูเตียงชอบเต็มเม่ชอบเต็มเม่กูกูชอบเต็มเม่โอ้โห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 โ
ตะมี้ตะมี้เนี่ยตาเสียอจีปิปิตาตาเนี่ยโลกน่ะกูจัญญาขันနိုင်เลยตะมี้ตะมี้เสียชะนี่ว่าเนาะตะมี้เนี่ยตาเนี่ยตะมี้ด้วยงาตะมี้เสี่ยวอย่าบัวอ่ะกูอยู่ไล่ป่ะตะมี้เนี่ย
哎呀，我娘呢？妈，来我看看没事。哎，家里把你也是，我家。俺老公看上嘛，小家买半年呀，收下也呀。明年我过五万斤了。哈哈，五万斤我得掉吗？眉毛、腮毛在要加速了，看明年要得就个面部啦，看明年要加速就阳光呗。哈哈，我老公。 还有啊，是路的，是谁上来的？现在在路西一路，快到哪了？哪里？哎，哦，俺家里没没塞钱了，他老没来呢。对，是路边走，然后边路过不了。我路基里，可怜你看，我老板呢？我回来嘛。 กูรู้คลีนักเขียนวิญญาณยังวันใดว่าอันนั้นคลีตอนไหนก็เนี่ยกูคลีรู้ข่าวอันนั้นเนี่ยแต่เด็กอู้น้องสาวเลยอันนี้นั่นคลีรู้ไปกว่าไหมเนาะอะกูจะยังทราบอยู่อ่ะอันนี้อ่ะกูอยากคลีผิดตัวไอ้คลีอุตส่าห์น่าท้อไหมเนาะอู้สนุกยังตั้งใจจริงอู้สิเอ๋ไปเลยว่าลุงมาไหนใส่กางเกงเด็กอู้ยใส่จ้าสนุก อู้ตั้งไงเจ้าเลยพี่ก็เลยบอกเนี่ยก่อนนี้แม่พูดตีนุ้ยอยู่อาเปียอู้เข้าไปอู้อู้ผมโน้ตเล็กสองเล็กตัวปีเอ้าแม่รู้ไหมจ๊ะไม่ฟังมึงเลย เราบาดคนนี้เปียกไหมลูกบาดกูแล้วกูตัวเราคนนี้จะรู้ว่าไม่รู้บาดสู้อ๋อถ้าสุดแล้วจะนอนรู้กูดูกูตาลิ้นมองผมยังไม่เปียกเลยไอ้บาดรู้เปียกมาเลยโอ้ดูจะนอนรู้ว่ากางกางตองรู้ยังไงมียาลูเชนดูเด็ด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 เ
ဒီမှာလေခလေးဘာဖြစ်သွားတယ်လဲ။ဘာဖြစ်ပါဦးជីជីဟုတ်ជីជីစီမစီပြန်ဆက်ကြည့်ပါ။ဟာဆက်ဆံလို့ပါကွယ်။ជីជីရှင်မှာဖြစ်သွားတာဗျာ။ဟိုခလေးကိုလေជីជីမဖုတ်ပြီးချင်တယ်။အော်နေပါជីជីကျွန်တော်မျောလင်းချက်နဲ့ခုန်ကြည့်တာမဟုတ်ပါဘူး။ကျွန်တော်ခွင့်ပြုပါ။
妈，没你想多，老家里今天我媳妇回来了。该讲了别要了，妈哩。妈，我不去了。嘿，妈，我不是来录看了的。我把你撇到的。哦，都老公在这边呀，妈，没事的，家妈把路牵到巴西。心疼了的妈妈。心疼没呢，俺俩俺们没打算没事了，骨头皮呀了。俺妈要蹲一蹲，把那骨头给咱都掰皮扒了。不是不老牵哪牵哪，没打算没事了，提前呢嘿，明明明明嘛一个，可怜明明没卫生。 我怕伊拉骗你了，我还替骗你啦。明基山那不得不了，我也弄大呀。哥们，俺俩拉骗你呢，懂吗？俺没嘛讲，叫他们家家。妈，我这明嘛不多哩，哈。这下也让俺对。对家吧，妈，我的姑娘三姨妹妹来了，妈妈领着她养着。我哪么稀得个？ 俺这一天的点子，妈妈，今朝要带着俺弟回来，今朝带七袋啤酒开我们快一路，今朝老娘不怕的苦头上我送片来吧。妈妈，毛七路买个快乐吧，偏偏那妹妹过来，今朝第二天开了来吧。妈妈七袋毛里贵了，都过七路买的，哎呦！ 俺也拼命开始了，不都来你老弟呀？都来教你呗，等个进入表吧。都没办呀，怕冷。我没包车嘛，工程要米了，都要十九米就交米家嘛。我也今天不要多话了，为了你为了，啥都听下来个，你也看不来，听见没？俺毛样，趁大雨一路堵他的妹妹来嘛，弄点烟。不对，那拍他们的脸上了嘛。 我来找妈妈哎，那你丢家里面家里，这东西也做自己都不啥呢，人家搞不了。啥啥嘛，没啥嘛。过来。嗯。哈，还在这里边。嗯，没有走嘞。妈妈，今天考了八将军都来。明天肯定有家里了，妈这样的那么看啥呢？没有考出来。 没也不赚哦，没买那么便宜耶，嗯，没也不来西工站嘞，三千的丫头姐妹乌苗绿，包的带半些，都太慢一条，带妹妹也，我得到大娃子了，水苗子家嘛差别，不都嘛有嘛跑步，旅游都没跑回来耶，哎，俺那边也切的高了啦，嗯，把外皮皮给妈妈，今朝来西工，今朝进来吧，你别切嘛，弟弟呀呀嘛，嗯。 你叫快点，那妹妹来没洗头。别打架了，少美。我不知道，妈妈。你也冷呀，讲，快点，下面不都嘛是干嘛？表哥在看那玩意儿嘞，少美啊，弟妹。妹妹啊，那里，少美啊，你弟弟那边都跑跑跑，为少美啊。 你叫你叫！你到底屁股干了，妈妈？你妹妹丢了，你叫哪个丢的？叫我大伯娘骗的你。好歹，你别亲戚把弟弟养嘛嘞，你把爷们送给你，你光比谁娃来吃多少容易？ 你忘不了现在嘛嘞？啊！你忘不了我哥吗？不听，难为嘛，照样叫人弄啥的？你忘了走大不了了耶？金老婆，金老姐，这地方，这边这就是那样了，金老孙来了。
အင်ဂျင်ရောက်လို့တားရပြပြလို့ခေါ်လိုက်ရကျွန်တော်မောပြေပါတယ်ဒါရီအရတတာမမလေးချစ်ပါကျွန်တော်မမရှိခေါ်လိုက်မိမာနေနေတထေးသားမှန်းသိလို့နေ့ကိုအပြော့ဆွဲဆွဲပြီးပိုင်ကြံခဲ့တာငါလည်းအငွေဖျက်လိုက်ပေါ့နေ့ရဲ့ဘဝကိုဒုက္ခဆွေးရတဲ့ဆွေးမြစ်ခဲ့တာအဲ့တော့ငါရှင်းတဲ့ပြီးပြောနေတယ်ဟုတ်လားဝင်လေငါတော့အမဆိုတော့လေငါမောက်ဒုက္ခရောက်တာငါမကြည့်ရဘူးဟဲ့ဝင်လို့ရဲ့ပြေးအိပ်ပြပါခဲ့တော့ကျွန်တော်ပြည်ပြည်နဲ့တိုင်မကြည့်လို့ဘာမှတိုင်မနေစရာမလိုတို့ဘောကဆန်ဒီလေဘာပါလိပြောနေလဲညောင်ကပြန်မလွတ်တော့ဘူးလေနင်းဘောကလူကြောတော့အောင်လေနင်းပြန်ကြိုးစားအောင်မယ်ဒါမှနင်းစိတ်ကြောက်နေသွားတယ်မိပါတယ်အသေးပြတ်ပါလေကျွန်တော်တို့ပြီးသွားသူပြီးခွဲပါတော့မမရဲ့ဝေးလွေနင်းငါတေးရမြင်ကျင်လို့လားဟင်ဘာလဲပြတာနင်းမိမနင်းကိုတကယ်ချစ်လို့ယူလာလားนี่ซีไซน์นี่แม่หลุอยู่ล่ะฮะสรอกงาตะเสิกปะแล้วสินี่ยุ่งมาล่ะบ่ว่าบ่รู้ปะมาเลยเอ๋นี่เอ๋โหนี่ไม่เปลี่ยนแม้เนี่ยนี่มา3เย่หลองนี่ขึ้นไล่ไอ้นี่จ่าแล้วสินี่แม่ม้าเนี่ยอตวยไส้บัวกันเนี่ยป่อล่ะเลยပြောမတော့ပါဘူး။သမီးတို့ရံများဖြစ်ကြသည်လား။ကိုကိုနဲ့သမီးနဲ့ကဘယ်တော့မှမရင်ဖြစ်ဖို့လို့လည်းအမေ။ဘယ်ရဘယ်။ကိုကိုဘာရင်းများဖြစ်နေလဲမသိပါဘူး။တောင်းရဆိုတဲ့အချိန်ကမနေဘူးအမေ။ရောက်ကမှလည်းရောက်ပါသေး။မိမာနဲ့ကိုဝင်ရှိရှိရဲ့ကလေးရနဲ့ခြူကြဆိုတော့စိတ်ညစ်ပြီးများထွက်သွားလားသမီးရဲ့အိတ်မှန်တာပေါ့ဝင်လေးကစိတ်ညစ်လို့ဆိုပြီးအိမ်မှာလာငုံနေဒီမိသားစုအဖြစ်စီရတာသူပင်မနေပြီတဲ့ကိုကအဲ့ဒါကြောင့်အိမ်ပြန်မလာလားလဲဒီကညီမသားလေးမဝင်လို့နဲ့ဘယ်လိုပတ်သက်လဲကွာအမဝေလွေရဲ့အမကျမတို့မှာမောင်နှမနှစ်ယောက်တည်းရှိတယ်။ကျမမောင်ရဲ့အဆင့်တန်းဟာရှင်လွတ်တို့ဘဝမျိုးထဲမှာနေရမှာမဟုတ်ဘူးဆိုတာရှင်တို့နားလည်ထားပါ။လူပြောင်းရဲ့ဘဝကိုကောင်းစားဖို့အတွက်ရှင်တို့ဘဝထဲမှာဆွဲမနစ်ထားပါနဲ့။မဟုတ်ပါဘူးမမရဲ့မဟုတ်ပါဘူး။ဟိုသူတို့မှာအဲ့လိုစိတ်ထားမျိုးမရှိပါဘူး။ကိုကိုကိုတွန့်လန့်တယ်လို့သူတို့ပြည်စုံအောင်ထားပါရဲ့။ကိုကိုကသားလေးရဲ့တာဝန်ယူဖို့ချူရတာ။ဟိုအင်းရဲ့တာဝန်တော့လေမမေနဲ့ဖြူရပဲတာဝန်ယူရပါ။အခုကမမေကလည်းနေမကောင်း၊တားလေးကလည်းနေမကောင်းလို့ကိုကိုဈေးထွက်နေတာပါ။နင်တို့ငါမှပေါ်တော့ရက်ဆက်ကြတာပဲ။အဲ့ဒါကြောင့်မို့သူကနင်တို့စိတ်နာ။ကိုကိုကဖြူစိတ်နာနေတယ်။ကိုကိုဘာမှလည်းကိုကိုဘာမှလည်းပြောပါကိုကိုဖြူတောင်းမှမရစေနော်။တောင်းမှချင်လို့ပါ။မမေမမေလည်းကိုကိုလိုက်ပြီးတော့ပြောပေးပါနော်။ဝိုင်းပြီးတော့နော်။နင်တို့ငါ့မောင်လုံးဝလိုက်တွေ့စရာမလိုတော့ဘူး။အဲ့တော့မလို့ပါနဲ့မမရဲ့။သူ့ဟာလေကိုကိုရဲ့နောက်ကိုကိုလွှဲထားရပါတယ်။သူ့ဟာကိုကိုမရှိလို့လည်းမဖြစ်ပါဘူးမမ။ပြီးတော့ကိုကိုကသားလေးကိုတိတ်ချစ်တာ။သူ့လည်းအရင်ကယူဆိုင်တာ။ပြုကိုကိုကိုအရင်ချစ်တယ်။သူ့ကိုလည်းမကွဲနိုင်ဘူး။မကွဲပြားစေနဲ့မမ။သူ့လေကိုကိုနဲ့တူပြီးမေးပါနော်။လို့ပါနော်တောင်းပါပါမမတူမေပါနင်တို့ကငါ့ကိုလူကျန်းကြီးလို့ထင်ထင်လိမ့်မယ်အားလုံးကောင်းစားဖို့အတွက်စီစဉ်ပေးဖို့ငါလာခဲ့တာ
ไม่เป็นสมัยนี้โน้ตามีอยู่เลยลงแล้วแต่อีนี่งาทุบไปแกมั้ยเนี่ยซ้วยทุบตัวหลูพี่น่ะแต่ใบซาพี่เนี่ยงามาเลยนักงานเหงาโกพี่น่ะเสร็จถึงใครมามะมะมะตะเกียบเยอะอะไรชูรถด้วยบายีนี่มาไม่รู้หรอกมะมะเอ้กูกูว่าโตดับปูดาซิซิไม่บ่าน้องมะมะเนาะงามาไม่ใช่เว้ยเนี่ยโน้ตดีเฉยดีโลเฉยนี่มะแล้วลุกไปซาไปจ้ะ เดี๋ยวดีมั้ยนี่โนอี้นี่ด้วยเว้ยถ้างั้นมองเนี่ยสนน่ะเว้ยเนาะนี่โนเล็กขันท่าละกูก็เห็นสนน่ะโอเคพี่รอดีสาจ้ะมาแล้วละหมัดทัวร์มั้ยภาษาจ้ะเลยมะมะน่ะอู้ตบอตูกว่าชินเนี่ยสาจ้ะโอเคอ๋อกูมันจะมาเจอไอ้ซีซั่นเนี่ยอารมณ์ก้าวมาเลยกูถ้าเป็นแม่ดีแล้วพี่ลูกกูลุ้นหลุล่ะจม้ามองมาหนองพ่อเลยสิตุ๊กเนี่ยอยู่บลูบิ้วใส่ไหนมั้ยเลย ดีมาเนี่ยเจ้านี่ตะเกยฉิดเด้ซื้อตุ๊ยะสันน่ะเนี่ยละย้อนหน่ายมาบ่ตะเมตะเมรู้ลงมาเลยมะมาฉันก็ไม่ได้ใจเลยขึ้นไปแล้วตุ๊มะนี่โนไม่ตุ๊ยจินะจู้ซ้าบาเนี่ยสะไลไปกูโกยเจ้าบอกจะมาตอบแกขอขอวานะมามีบีบัวตุ๊ยะบ่ได้มีจู้ซ้าเอาเว้ยดิกลิชิ่นี่โลจิไม่จ่องเว้ยโนบ่โหผิดนี่มาบ่ มีอ่ะตุ้ยสิไม่ตัดย้อเสร็จสิแม่เนี่ยถ้าบิ่ตุ้ยเลยชื่ออ่ะนะฮะมีไอ้คลีโอเป็นตําบูทําหมดอ่ะแต่มาอู้กว่าตุ้ยมีเนี่ยตุ๊กอตุ๊ยสิเนี่ยเป็นบาริไส้กูล่ะหึโกตั่วไปกูซินซาเนี่ยซินกูมาจ้างตั่วกูมะมาอารมณ์ซีซินไล่ตอกวิชิอารมณ์ปี้สงบีโลทิงเอเดมะมาจ้างอะคูโลผิดแค่อ่ะล่ะบากวยงามองเนี่ยมีตาสุโลจี้ๆๆๆเล็กขันหน้าแก อคุชินสุมีตาสุไต่ไต่วนๆเนี่ยอย่าเอาเปลาะเสียกางแห่งมาครูโดดีเดียวตัวมาเดียวชื่อเลยสิว่าพี่เป็นแม่ผิวตาเมตตาไม่ติเนเนชื่อใจตุยน้องมากูตุยกูตาสิว่าติมาไม่ถูกกูจีเมย์ขึ้นหลุนหน้าเลยไปจ้าว่าคลีรู้เย ไอ้หมอเลยนะกูไหนจะเจอเนี่ยอ้าวต้องซ้อมเลยลูกเจอเราบ่เนี่ยสั่นเต็มไปแล้วปาร์ตี้ทุกคนชักกันมูลนี่ก็นี่ก็ไอ้อย่างเข้าไปกันชิชูไล่มาชิชูไล่แน่ๆมากูซ้อมเลยไอ้เสื้อชิชูล่ะลูกชิดาบ่ไงเดี๋ยวไปเจ๊ Happy birthdayชิชูบ่ไปซะดีชิชูบิ๊ดดีดีแชร์เลยบ่ดีซิงกันเนาะ นี่งานตั้วเจนน่ะเนี่ยอารมณ์เลยไลฟ์บ่มั้ยงานซ้าเจนน่ะอารมณ์เลยไว้ชื่อมั้ยเนาะอ๋อค่ะพาร์ตี้มาเนี่ยไม่ได้อ่ะก็ไม่รู้แหละทําไมถึงไม่เป็นตั้วเจนนี่ไม่ค้างหรอกล่ะเสร็จกันไลฟ์บ่มั้ยไม่ป่าวจริงๆอ่ะก็ไม่ป่าวเนี่ยชิชูบิ๊ดมีชวนเนาะคลีเยอะอูอ่ะ Happy Birthday มาดิเฮ้ตุ๊ดติดนี่แหละกูกินโทรไปหน้าอ่ะเลยเนี่ยกินเนาะ อันนี้เฮจิกิซาบอลาโลอะเพคณะตองไล่ออกมาอันนี้เนี่ยน้ําไม่ใช่ตะหนิกูชอบเหมือนกันนะฮะทีนี้กูตัวแมทเนี่ยผิดตัวเลยคลีเนี่ยกูรู้สึกว่าเมเนี่ยเบลอปัดตัดตัวมาไม่ติดอ่ะเนี่ยกูไม่ชินแมทติ ที่เดียวโจดานี่สิทธิ์สู้ออกมาจริงเลยว่ะสิ่งหนาวมันไม่เลยซ้าว่ะโอ้พวกเราอยากได้จ้ะกูก็อยากได้สู้เลยเนี่ยกูเนี่ยตะไงเนี่ยเมียนแบตเตอรี่มาแมทเทียร์ขึ้นเลยสู้กูก็สู้ว่าจะเสร็จสุดตัวไล่ตาไม่ตัวเสียเนี่ย โอเคตะเกียจิโลอ้าวสนุเล่ละสกาเปียวนี่แกจ้ามาสนุเล่ตะเวดาไล่เว่ไปแล้วถ้ามาสนุเยอูกะเอ้ยมาต้องทําจังนะถ้าเว้เนาะกูเขียนซาบิกูดูกูดาวนี่เฮ็ดเต็มเนาะสิเจ้าว่าสนุเล่
စနိုးတဲ့ငယ်ချင်းကိုတောင်းအောင်ခေကလည်းကလီထိုင်နေစနောက်ပြောကြည့်လေဒီနေ့ကအငရဲ့ဝင်းနေဆိုတော့ဘာဖြစ်တယ်လဲအမတရားဖြစ်ချင်လို့ကလေးနဲ့တူကိုစီစဉ်လိုက်တာ Happy birthday အငရဲ့ဒီခေါ်တာဘူးလေအဲ့ဒီကဘာလို့ဖြစ်နေလဲမသိဘူးကြည့်မသိမှာပေါ့ကလင်းနေတဲ့ပါးကြီးလို့ပြောရစတော့နေတာ။ဒါမှမဟုတ်ကျွန်တော်ကိုကြည့်တယ်။နေတယ်လားခင်ဗျ။ဟုတ်လေ။အမှဘွားပါလေ။ဒီနေ့ကတော့တကယ်ကိုအမှတ်တရပဲ။အခုလည်းကျေးဇူးအများကြီးတင်ပါတယ်။ကျေးဇူးတင်နေဆိုရင်ဒီဆွေကြိုးလေးကို clear လေးတယ်မှာကိုယ်တိုင်ဆွေးပြီးချင်တယ်။ပုံပြီးတော့မှအမှတ်တရတွေဖြစ်ကုန်ပြီပေါ့ခင်ဗျ။အင်္ဂလီရှင်ဒီအရန်ကုန်မှာပဲဒီလား။ကျင်းအောင်ကြော်ပြီးတဲ့အတွက်ကျေးဇူးအများကြီးတယ်ငါရှင်လေးကလာတဲ့စကားတွေပါဘူးရေယုံလေးပါနော်ယုံပါလေဒီဆွဲကြိုးလေးကိုဥပပါပြီလို့ယူပြီးပေးရတယ်ထင်တာဘူးပြောပြမှသိမှာမဟုတ်ဘူးရေကိုပေးတဲ့အမှတ်တရလက်ဆောင်ပစ္စည်းတွေကကလေးရဲ့နှလုံးသားနဲ့အနီးဆုံးနေရာမှာအများအန်းရှိနေစေချင်စိတ်ခုရှင်လိုက်တာဒါရီယာအချစ်ကြောင့်ဖြစ်လာတယ်ဆိုတော့ယုံပါရှင်အဲ့ဒါဆိုရင်ဦးကအငဲကိုချစ်လို့လက်ဆောင်ပေးတာပေါ့ဟုတ်လားကလေးစိတ်ဆိုးတော့လားမဟုတ်ပါဘူးအငဲအဲ့လောက်ထိထင်မထားလို့အံ့ဩသွားတာပါဦးရဲ့ဆန္ဒကိုဖွင့်ပြလိုက်တယ်အငဲနဲ့ပတ်သက်ပြီးဦးရဲ့ရည်ရွယ်ချက်ကကလေးပေါ့ဆိုအငဲပွင့်လင်းတယ်အဲ့လိုပွင့်လင်းတာကိုဦးကအထင်သေးမယ်ဆိုရင်လည်းအငဲခံရဲပါတယ်အငမ်းမင်းကလေးလေပြီးတော့ပဝင်းကျင်ကိုဂရုစိုက်ရမယ်ဦးပြောတဲ့စကားကအပျော်အတွက်ရည်ရွယ်တယ်ဆိုရင်ဦးနဲ့အငမ်းရဲ့ဆက်ဆံရေးကတမျိုးဖြစ်နေမယ်အတီးဆိုရင်တော့လည်းတမျိုးပေါ့ကုလို့ပွင့်လင်းတာဦးလည်းသဘောကျပါတယ်ဦးရဲ့ဆန္ဒကလေးရဲ့ဆန္ဒနဲ့တစ်ထပ်တည်းဖြစ်စီရမယ်โอเคလေဦးလေအငယ်ကတော့အရန်ကိုသဘောကျသွားတယ်။ဖြစ်တော့။ဦးကလူကြီးဆန်းလို့ဒီနေ့ဒီချိန်ကနေစပြီးတော့ဦးနဲ့အငယ်နဲ့ရှေ့ဆက်လို့ရပြီ။ဆန်းလေးဘာဖြစ်လဲ။ဟောရက်တွေလည်းတောက်ထားတယ်။မလို့လေ။ငါငါတော့မလာတော့ကွာ။ခံစားမယ်။ငါတယောက်နဲ့ခံစားမယ်ကွာမင်းဘာလို့ခံစားနေရလဲကွာငါအရန်တန်ဖို့ထားတဲ့ချစ်သူကငါ့ကိုတန်ဖို့မထားတော့ငါခံစားနေရတာမင်းငါနေရမှာဆိုရင်မင်းဘာမလုပ်လဲငါမှတစ်ခါမှမခံစားဘူးတော့ကွာငါဘလို့လို့ပြောတတ်မလဲတကယ်ချင်းလေမတုံးမင်းကူရရဂျူဝီစဉ်းစားတာပါကွာငါချစ်သူကိုယုံပြီးတော့ဘာမှစဉ်းစားမထားလို့အခုလိုခံစားနေရစဉ်းစားလိုက်တယ်မွန်းချက်တယ်ကွာမွန်းချက်လာလို့ငါထွက်ပေါက်ရှာလိုက်တာမူးသွားရင်အားလုံးမေ့သွားမှာပဲလို့ငါထင်နေတယ်အခုကိုဆိုးလာတဲ့ငယ်ချင်းကကိုဆိုးလာတယ်ငါရင်ထဲမှာဆွဲနေတဲ့ငါရဲ့ချစ်သူငါဆုံးရှော့တော့ကြောက်နေပြီကွာအင်းဒီအမေနဲ့ဘာဖြစ်လဲဘယ်လိုပြောရမှာကွာအဲ့ကိစ္စကပြန်ပြောရကိုတော်တော်ခက်တယ်ကွာတစ်ဖက်သက်ခံစားချက်နောက်ဘက်ကကြူတွေးပြီးတော့တယောက်တည်းစိတ်ခံစားနေရတာကွာသူ့ဘက်ကတော့အေးဆေးပဲ
တကယ်ကြီးအငယ်ကအရောင်ပြောင်းနေနေကြီးကွာဟဲ့နာပါလို့ပါလေကွာနာပါသက်လို့ပါလေဟုတ်ပါကွာမင်းထင်တယ်လို့လည်းဖြစ်မယ်မထင်ပါဘူးအငယ်မင်းပေါ်တောင်းနေရှိတာငါသိပါတယ်ကွာမင်းပါသိလို့လေကွာဟဲ့ကလေးရဲ့ဦးတဲ့အဲ့ဒါသူဘယ်သိရောက်နေပြီလဲဆိုတော့မင်းသိလို့လားငတုံးရငါခံစားရမှာကွာအချက်ကိုတန်ဖိုးထားပြီးတော့ငါခံစားရတော့မှာကွာအာရအန်ချလိုက်ကွာတကယ်ကြီးမင်းအန်ချလိုက်ကွာအဲ့ဒါငါအိမ်လိုက်ဖို့ပြန်ပါလားရဲဟောတော့ဟောမှာရဲနော်ဖေးစားမှာဒီအောင်ရုပ်ထဲရင်ပွေအောင်လားဘာလို့တာလဲငောဘာလို့တာလဲတော့ဟောအငဲကတွေ့အောင်ပါအငဲမင်းတော့ပြောကြရင်အများကြီးရှိတယ်ဘာကျင်းတဲ့ဦးနေရှင်းရှင်းအောင်ကိုဘာမေအရက်ဒီအဲ့တော့တောက်လာလေတောက်တာလည်းမဟုတ်ဘဲနဲ့ကွာဒီမှာဒီမကြိုက်ဘူးနော်အဲ့လိုအရက်တောက်တာသူစင်ဒီချိန်မှာဘာပြောလို့ဒီကောင်ကြီးနားဝင်မှာမဟုတ်ဘူးနော်အထက်အရင်ပွေလာငါตุ๊ยอ่ะไม่ได้มาပြောอ่ะเปล่าเปล่าได้เนาะเปล่ามาเว้ยฮะงาแล้วไม่มาบาเว้ยเฮ้ล่ะจินเนี่ยป่าจินเนี่ยวุ่นจินเนี่ยซ้าจินเนี่ยเอ้ยตูรู้หรอเว้ยงาแล้วปะสันมัดตาบ่だแม้กุบัวเนี่ยกูหยอกแย้นายามาเลยตูรู้ริอ่ะโลราแทกกูโปล้มมาเลยฮะตูรู้ไม่มาเดี๋ยวก็งากูโลตัดสีตะมาบ่มาตะตะลงตะสาชิชิเนี่ยหนีหน่ายมาบ่ฮะตูรู้พยายามอ่ะตีจะไม่ตีเว้ยนี่ตะผัดตาบ่มาอึดดิมาซ้อเนี่ยเลยฮะษานี่อมูเปียบีโนลามาเตชาเมจิบ่เอ้ยเบร่อเมเมงากูกว่านี่เบด้อมาเปียวมาหมอติล่ะตูรู้ตุบ่มานี่อย่างฉิดตาฮะငါနဲ့အဖေကိုဘယ်တော့မှစိတ်ဆင်းရအောင်မလုပ်။ငါတော့ငါ့ကိုယ်ကိုပဲတနာပါရဲ့ဟာ။မမကြီးလေးဒီလိုတစ်ခါမှမဖြစ်ဘူးပါဘူး။ဘလောက်တောင်ခံစားနေရလို့လည်းမသိဘူး။မသိတာပဲကောင်းပါရဲ့ဖွားရဲ့။သိလို့ရှိရင်လည်းကိုကိုပြဿနာအောင်။တမျိုးတွေဘာမှဝန်ရှင်းပေးနိုင်တော့မှမဟုတ်တာ။တမျိုးမှလေးအဖေတရားလုံးရှိနေရတာနဲ့မိဘမဲ့ကလေးလိုပဲပြဿနာတော့ရင်စည်းပြီးတော့ခံနေရ။ထူကြနင်သာငါ့အကိုလိုဖြစ်လာရဲဆိုရင်နင့်အဖေနဲ့အမေကဘာလုပ်မှာလဲအနည်းဆုံးတော့ခံစားနေရတဲ့တောင်းအဖေစကားတော့ပြောပေးကြမယ်မလားငါတို့မောင်နှမမှာအဲ့လိုအခွင့်အရေးမျိုးမရှိဘူးဟာငါတို့အဖေလူလောကကြီးထဲမှာရှိနေတယ်ဆိုတော့ငါတို့သိမြင်လဲမြင်နေရငါတို့မှာဘာအပြည့်ရှိလို့ तू ကငါတို့ပေါင်းနေမှာနှစ်ယောက်ကိုသာသမီအဖြစ်အတိမတ်မပြုတ်နိုင်ရတာလေအပြည့်ရောပါနဲ့တော့မီးလေးမတားပါနဲ့ဖွားရယ်တမီးတို့ပေါင်းနေမှာပြဿနာတစ်ခုခုဖြစ်တာမီးအဖေကိုတန်းတားမီးအဖေသာငါတို့ဘေးနားမှာရှိနေဒီလိုတွေဖြစ်မှာမဟုတ်ဘူးလို့လည်းတွေးမိ။အာသမီးရှင်တွေကခံစားချက်အမှန်ပဲ။ဘာတွေးနေရလဲ။ဥွေလင်ကြောင်းလားဇာနီကြောင်းမနေ့ကသတိလက်လွတ်ဖြစ်ပြီးတော့ဇာနီကိုလက်နေရွှေ့သလိုဖြစ်သွားတဲ့ကိစ္စကိုတွေးပြီးတော့စိတ်မကောင်းဖြစ်နေလို့ပါအေးလေတွဲခဲ့တာလည်းနှစ်တည်းကြာပြီဆိုတော့တန်ရောင်းစင်လိုလည်းနဲ့ပဲဖြတ်လို့ရပါမယ်တန်ရောင်းစင်ဖြတ်မယ်ဟုတ်လားမိမိသားဘဝမှာအိမ်တော်ဘက်ကိုစိတ်ကြက်ရွေးချယ်ခွင့်ရှိပြီမယ်လေလံနှစ်ဖက်နေလို့မရဘူးအငန်းရဲ့အဲ့ဒါဆိုရင်အငန်းဘာလို့မှလဲ
အငမ်းမွားအတွက်အငမ်းမဆုံးဖြစ်ရမှာလေစနောကအကြံပေးလို့ပဲရတာအငမ်းမွားမြင့်ကျင်နေဆိုရင်အခုရက်နေတဲ့တက်သားလေးကပြန်ဆင်းခဲ့ရွှေလေးကဘက်ကိုရဲရဲလျှောက်ရဲရဲတက်အဲ့တော့မှရွှေဘုံမွားဆန်လို့ရမှာပေါ့အဲ့တော့ဆိုရင်အငမ်းချစ်သူဘောတစ္ဆာဖောက်တလို့တော့ဖြစ်သွားမှာပေါ့နော်ဆွမ်းနေတနာပါတယ်အဲ့လိုဆုံးမြတ်ချက်တွေဝင်နေအဖြစ်မှန်းတော့ရမှာမဟုတ်ဘူးတခုကိုပန်းဆန်ကြီးတခုကတော့စောင့်အောင်ရပါမယ်။အငဲ့နင့်ရွှဲလေရောက်နေရဲ့။ဇာနေရောက်နေပြီ။ဒုက္ခပဲဘလို့လောက်အောင်မသိဘူး။မနေ့ကကိစ္စကသူ့မေးတော့မှာ။အငဲ့ကလည်းမလိမ်တက်ဒုက္ခပဲ။မလိမ်တက်အမှန်တိုင်းပြောလိုက်ပေါ့။အမှန်တိုင်းပြောပြဿနာတက်မှာပေါ့။ဇာနေရဲ့စိတ်ကိုအငဲ့သိတယ်။အဲ့ဆိုအငဲ့ကဘလို့ဆုံးဖြတ်မလဲ။ဟုတ်။အခုချိန်မှာတော့အငဲ့ဇာနေနဲ့ရင်မဆိုင်ရဲသေးဘူး။ကိုညီပေါင်းဆုံးလို့ရဲ။အဲ့ကိစ္စကိုစနိုးရှင်းလိုက်မယ်။အငမ်းရှိကိုချောင်းလာသွားတယ်။ဗျာ။ချောင်းလာသွားတယ်။ကျွန်တော်လည်းဘာပြောမသွားပါလား။အော်ဇာနီလာရင်ပြောဖို့စနို့မှာသွားတယ်။သူ့မိစေရင်လည်းသွားတာ၃ရက်လောက်တော့ကြာမယ်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်ဗျာ။ကျွန်တော်ခွင့်ပြုပါမယ်။ဇာနီစနို့ရှိဖုန်းလာဘာပြောပြရမလဲ။ဘာမှမပြောပါနဲ့ဗျာ။သူ့အပြော်ကိုဖျက်သွားပါအောင်မယ်။ပင်လေးကိုဖြတ်ကူးဖို့အတွက်စူးစမ်းနေပြီလားရှင်မဆိုင်ရဲ့လူပါဇာနေရဲ့အငတ်နားလိုက်ပြီပါထူးကြမင်းကပြောကြရှိလို့ဆိုဘာပြောမလို့လဲစီးစာကိုဆိုင်ောက်ထားခဲ့ရအာနာကြာကြီးဟာအေးနင်းနဲ့အတူစုထားတဲ့စုကူထဲမှာဘယ်တော့ရှိအဲ့ညငါမယုံလို့စစ်နေမဟုတ်ပါဘူးဟာညနေငါအတူနေကျင်လို့ပြီးတော့နိစ္စန္နာတွေကိုငါဖြည့်ဆည်းပေးကျင်လို့ငါမေးနေတာဘာကြီးဖောက်လာပြန်မယုံဟာဖောက်တာမဟုတ်ပါဘူးဟာငါအတီပြောနေတာဟာငါခံမှန်းကြည့်တော့တော့သူ့ဦးထဲမှာငါးသိန်းချော်ချော်လောက်တော့ရှိနေတယ်ထင်တယ်ဆွဲကြည့်လို့လိုက်ဟာလို့အထာငါစိုက်ပေးမယ်ပြီးတော့အညာငါဦးလေးတွေကငါမင်္ဂလာဆောင်ဖြည့်အတွက်မိုးနှမ်းစိုက်ပေးမယ်ဆိုပြီးတော့အရင်ကြီးတောင်းလို့ငါထုတ်ပေးတာအခုအဲ့မိုးနှမ်းအရင်အောင်မြင်နေပြီဟာဒါကြောင့်အဖေနဲ့အမေကိုငါမင်းမတောင်းခိုင်းတော့ဘူး။မင်းစနာရော။ငါ့ကိုခုလိုမျိုးတံမိုးထားပေးတဲ့အတွက်နာမည်ကျေးဇူးတင်ပါတယ်။နောက်တစ်ယောက်ကလက်တွဲဖို့ယူရပြီးတော့ချစ်ခဲ့ကြရပါလေ။နောက်တစ်ယောက်မင်္ဂနာပွဲဆိုတာတော့ဖြစ်လာတာ။ငါအမေကိုရင်းသတိရတာပဲဟာ။နောက်မင်္ဂနာပွဲမှာဒီတားတို့ဆောဆောင်လေးနေနေရဲ့ဆိုတော့ဘယ်တော့ပြောဖို့ကောင်းလဲသူစင်ငါ့ရဲ့ဆန္ဒဆုံးမှုကြောင့်ငါစိတ်မကောင်းဖြစ်သွားရည်လားဖြစ်ပါဦးငါဖြစ်ချင်တာရှိရင်ပြောဟာငါအကုန်လိုက်လုပ်ပေးမယ်ငါဆန္ဒတွေကိုငါမဖြည့်ဆည်းပေးနိုင်မှာဟာဟုတ်ငါဖြစ်ချင်တာကိုလေဖဖနဲ့ကိုကိုနဲ့ကိုပြောပြီးတော့ငါနဲ့ကိုအကြောင်းပြန်ပေးမယ်။ကျူးစင်။နင်တကယ်ပြောတာနော်။ငါနဲ့ဘယ်တော့ညာဘူးလို့လဲ။အဲ့ဒါကရောင်းလာပါညာ။ငါရောင်းရောင်း။ဒါဒီလိုစကားဝတ်တင်ပြီးမျိုးတွေဆောက်သွားမယ်။အဲ့မျိုးနိုးခဏနိုးခဏနိုးခဏနိုး။မျိုးတွေတော့မင်းမှန်းနဲ့ဟာ။ဘာဖြစ်လို့လဲဟာ။ဟာ။နင်လည်းရှာထားမယ်ငါလည်းစီးပွားပြတ်တာပေါ့။အဲ့တော့ငါရဲ့သွေးရဆိုင်လာနေလည်းလုံးရအောင်နေမိတယ်။ကဲချစ်သူရဲ့အမိန်တော်အတိုင်းပါပဲ။ไม่ได้หรอกอาฉายังไม่ได้หรอกบายซินซ่าเนี่ยถ้าซินซ่าบาคุเนี่ยงานนี่ไอ้ไม่เป็นโอเคกูเนี่ยงานนี่ไอ้ไม่เป็นกูมาสอบเลยเนาะเออยะเลยกูก็ไม่แน่ใจก้าซ้อยอ่ะมั้ยกูก็ต้อยไอ้ตัวนี้งานนี่เดี๋ยวไปเปลี่ยนได้มาป่ะเออส่วนนี้เงินเหรอวะเลยงานนี่ชะติเชิญสุดเลยนะ
ယူပါမယ်ကလေးလည်းမဟုတ်တော့ပဲကိုကိုညာနေညာလုံးဖိတ်ထားပြီနော်ဆိုရဆိုရชวยเล่นแม่เนี่ยตองกาจุยจุยบ่แม่ไอ้ดอกกวยญมังเงินเลยช่อเต็มแม่ช่อเต็มแม่กูกูช่อเต็มแม่ชูไม้ไม้ซูอาไปแม่ชิญมังเงินไอ้ดอกกวยชวยละวาวากองเงินปามาทำไมสีสันชวยเล่นแม่เน่ตองกาจุยจุยบ่แม่ไอ้ดอกกวยญมังเงลีเยช่อเต็มแม่ช่อเต็มแม่กูกูช่อเต็มแม่ไม่ไม่ช่วยแม่ซูดูญมังเงงูไต่อ่างช่อเต็มแม่ช่อเต็มแม่กูกูช่อเต็มแม่ไต่แม่ไอ้ดอกกวยกูกูช่อไต่แม่กูกูช่อไต่แม่คู่อยู่คู่ว่าคู่ยาลีฤพังกะไปไปบ่แม่ไอ้ดอกกวยญมังเงลีเยช่อไต่แม่ช่อไต่แม่กูกูช่อไต่แม่ช่อเต็มแม่ช่อเต็มแม่กูกูช่อเต็มแม่โอ้โหโอ้ตาญาติมาเลยไอ้ตัวนี้ไอ้ตัวนี้พ่อไอ้ตัวนี้อ่ะกูเฉยๆกะเลซิกูก็ไม่กลัวเลยဟုတ်တယ်သားသားနေမှာလေတောက်အရင်အာကိုတာချစ်လဲချစ်တယ်ယူလဲယူတယ်ထူလဲလေထူကြသူ့ကိုမိဘဆန္ဒနဲ့နှာတောင်းနေလို့ပြောနေတာဘာကိုဖွင့်ပြောနေလဲအဲ့ဒါသူတောက်ကိုမပြောရဲလို့တဲ့အော်ညီမလေးကအားကြောင့်အိတ်မပြောတာဟုတ်သားသမီးအောင်ထူကြဆိုတာအားနဲ့ငယ်ပေါင်းတငယ်ချင်းပါရိုးသားတယ်ကြိုးစားတယ်ညီမလေးကိုလည်းဂရုစိုက်ပြီးစောင့်ရှောက်နေတယ်ဆိုတာသားတို့အမြင်ပဲလေသားသဘောတူပါတယ်အဲ့ဒီစကားကိုသားညီမလေးကြားရင်သိပြုံမှာဟုတ်ကသမီးအိပ်ပျော်နေပြီနော်လူလည်းမလေးအိတ်ချင်ဆောင်းနေကိုကိုညီမလေးဆန္ဒကိုဖြည့်ဆည်းပေးရတဲ့ကိုကိုညီမလေးတေးလို့အများကြီးတယ်ညီမလေးဘဝအတွက်ဖြစ်တဲ့ကိစ္စမလို့ကိုကိုခွင့်ပြုပေးတာပါမင်္ဂလာပွဲအတွက်ကိုလည်းကိုကိုထူးခြားတဲ့တိုင်ပြီးအားလုံးစီစဉ်ပေးမယ်ငါညီမလေးမင်္ဂလာဆောင်အတွက်ရည်ရွယ်ပြီးတော့ကိုကိုဘာမှပတ်စပ်ဆုထားတယ်ဟမ်ညီမလေးလုံးဝမျက်နှာမငယ်ကြရအောင်နော်ညီမလေးညီမလေးရယ်ကွာဘာလို့မလုပ်ရလဲဘူပါအောင်နော်ว่าดิญาติมาเลยก็มาอาเฟเดียวรออาเฟเดียวรอตาวจิเทบา
妈的嘿。你那个配啥家的呢？你妈的也没把你了吗？不是太阳吗？我跟人家皮皮开门皮呀，妈不好米嘞。皮皮呀，都好多干部呢。哥哥带我去哪里？哇，哥哥带我去哪里？皮皮，对皮皮哦，皮皮给他先别嘛，不好。哥哥，我阿皮皮也打得没一个人。哦，哥，你妈的脾气呢？哪都好讲的。要你妈，你妈的脾气呢？哥哥偏要都不听话。没有哪块比了，那怕没把我哥哥来看的。你妈的了嘛？阿妹妈没需要啦。啊，你妈的呀，多哥哥嘛。哦，你妈的呀嘞，皮皮有哥哥嘛？哦，你妈。皮皮呀，咋办嘛？哥哥呀，刘皮大嘞，刘皮呀，你妈的也没来过，都要来嘛嘛？啊，你妈的，你妈的也没来过嘛？皮皮要来不着，哥哥带回去嘛，喏。是啊，是嘛？现在最近弄的，一定要要。对不对，巴菲特？就那没眼的嘛皮肤，我们没长的，对我们眼也没变，我们是公务员嘛，太少那些。啊，叫我非要叫他长了去。哎，哥，我是热上了。好嘞。明天把文件嘛，别等人拿去了，把奖写。别跟你妈骗买给咱来的亏心了吧？没我溜溜了，老多。没溜吧？我是八个啥？你妈的，哎，那丢了没做啊？别有弟弟那钱都拉弟弟了。我家家不就搞那个？我弟弟不溜溜了。赔啥子账呀？人家人家比什么多的？都他妈也没办法了，那没的结果都要办。哎，叫别人那没有，那我他妈也没把你呀嘛骗过去，非是要他拿款账来嘛。他妈也没拿账嘛，怕给第二遍那没贷款背不过去，这老弟身上不留着拉皮。那台湾我工地搞的那身上呢？哇，真是来的。这老娘你妈的呀！非也对吧？非也打的是没理吧？你妈的也没拿上吗？打龙头的妈的要没拿红眼过出来，你都没进来把的赔，他长得妈的呀！打我也没呀，打龙头的妈的呀，我连个我保安没给他保安。你别这么讲，你刚回来就先别，你别进了单位了，还是没变了。别等着给啥子扣住，不用当特别宽敞就完了。好嘞，我。你跟他乖的乖，别这么拽，俺得没跟他乖嘛，那怕你把送媳妇的留下来。那种俺怕留不了。不要等明年嘛，新年呗。阿皮他们见到你妈面，那么脸也不转。你那乖乖皮这边吧。六六大哥，你那百文钱嘛，没那钱的，阿龙弟弟来看他不？俺拉着我爸出嘛。百文钱转不出来呗。趁着龙忙的嘛，那样转。得得得嘛，从家中那边得把钱喽。阿皮那边嘛，皮。对哈，趁着你妈的表妹好，打你脸了吧。他有来往没有给你背吧，兵哥？
ပြပြောဥပါဥပြောနေဆိုးခါလို့မဟုတ်ဆိုချင်တော့ပြောရလိုက်တာခလေးရဲ့ဥပယ်ကိုလာခဲ့ရမှာဗျာကောင်းပြီဗျာ15မိနစ်ကျအရောက်လာပြီโอเคတော်ပြီတော့မဖြစ်ဘူးလေဗျာကြည့်လာခဲ့မယ်ကွာလာခဲ့မယ်လာခဲ့မယ်ဟာဝမ်းလာရတာဗျာဝမ်းလာရတာဗျပြေးလာရတယ်အမေကြီးသားလာဖို့လဲအေးပါကွာအေးပါကွာငါတည်းသွားဆက်ရှိနေမင်းလည်းသွားတော့သွားတော့သွားတော့ဟုတ်ဘာသာလိုက်တာကိုကိုရဲ့ဘဝသမီးမင်္ဂလာဘဝကိုလေဖေဖေရလာမယ်တဲ့ဘဝရဲ့ယူမလေးဝမ်းသာလည်းပြောတယ်ဘာလို့မြိုက်ကြဝမ်းသာလို့ဟာကိုကိုရဲ့ညီမလေးဝမ်းသာလို့ကြားရမြိုက်ညီမလေးရဲ့မင်္ဂလာဆောင်ဖိတ်စာအောင်လေမြင်တဲ့လူကအံ့ဩကြပါသီးလားအဲ့ဘာလို့လဲသီးလားဘဝပြောအောင်မြည်လေကုမ္ပဏီပိုင်ရှင်တထဲကြီးဥဝေလွင်ဒေါဖြူဖြူခင်တို့ရဲ့သမီးဖြူစင်ကျဲဆိုတာဖတ်လိုက်မိရတယ်အားလုံးဟာကနေဟင်ကနေဖြစ်သွားမှာသူတို့တွေအထင်သေးထားတဲ့ဒါနီနဲ့ဖြူစင်ကျဲတို့မောင်နှမနှစ်ယောက်ဆွေကုံမျိုးကဘယ်တော့ထိမြင်လဲဆိုတော့သူတို့တွေတိသွားကြမှာလေကျေးဇူးတင်လိုက်တာဖဖေရဲ့တက်လုံးကစိတ်လိုမကြခဲ့ဖဖေဒီခါညီမလေးအရင်ချစ်သွားပြီတိတာလို့အဲ့ဒါမိဘအရေးပဲညီမလေးမိဘအရေးကတာသမီးဘုံမှာလွှမ်းမိုးလိုက်တာနဲ့ဘလောက်အေးမြတယ်ဆိုတာအခုကိုကိုလက်တွေ့ခံစားရတာပဲဟုတ်တယ်နော်အဲ့နေကြရလေဖဖေးလက်ကိုချိတ်ပြီးတော့ညီမလေးဓာတ်ပုံလည်းအများကြီးရိုက်ပလိုက်ပဲပြီးတော့လာသမျှဧည့်သည်တွေကိုလည်းဒါဖြူစင်ကျဲဖဖေးပါဆိုပြီးတော့လိုက်ပြီးတော့မိတ်ဆက်ပေးမယ်လေနော်နော်ဟုတ်ကဲ့ပါလေဖဖေးကိုချင်းမြူးဆိုင်ပြီးတော့ထူးကြအောင်လည်းပြစ်မထားနဲ့အောင်တော်ကြဓာတ်ပုံလေးထွက်လာမှသရိုးသားမျက်နှာကြီးစူးနေရဓာတ်ပုံလိုက်မှပါနေရုံပဲကိုကလည်းညီမလေးပြောရင် तू ကလည်းပြောရတယ်တဲ့ဟာမြည်လေးတွေအဲ့လောက်ပြောတာဘာတစ်ခါမှမမြင်ဘူးဟေးဟာဘာမှပြောဘူးလားမပြောဘူးမြည်လေးဆိုတာပဲခရီးအရင်ကိုချစ်စရာကောင်းတာဟုတ်ဟမ်သူစိတ်တွေမထိနိုင်တော့လုပ်ပြလိုက်တာဘူးနားလည်းပြီနော်ဒီချိန်လေးရောက်မှတော့မမ်းမဲနားလည်းပြီရတော့မှာပေါ့ဦးယုံပြီးတော့ဦးခေါ်တဲ့နေရာထိတောင်လိုက်လာပြီပဲဦးစင်ကောင်းတယ်ပြောရမယ်ကွာနော်ဦးအမလေးဦးနဲ့တက်ပြီးတော့နာနာမရချင်ဘူးအငမ်းရဲ့အပြူစင်ဘွားကိုဦးကသိမ့်ပတ်လိုက်ပြီးဆိုတော့အငမ်းဘွားကိုလည်းဦးပဲတောင်းပန်ရမှာနော်ကလေးနဲ့စပြီးစုံနေရဒီနေ့ဒီလိုဖြစ်လာနေတယ်ဆိုတော့စိတ်ကိုယ်ကဒီလိုအားလုံးဆုံးဖြတ်ချက်ချာအဲ့ဒါကြောင့်လေကလေးရဲ့မွေးမြူမှာမတရားဖြစ်စေတဲ့ဒီဦးရဲ့ခရီးကိုကျေတော့ကလေးဆန္ဒနဲ့ဦးရဲ့ဆန္ဒတထထဖြစ်စီရပါမယ်ဟမ်ဟုတ်ဘုကကြီးပြောရမလားဦးကလူကြီးပါအဲ့ဆိုရင်အငတ်တော်ကလုံးပုံအပ်ပြီးတော့ဦးရုံလိုက်တော့မယ်နော်ရှင်လိုက်ပါခင်ဗျာဟုတ်ဟမ်ဒီနေ့ရည်အငတ်မွားရဲ့အမတ်တရားနေ့လေးပဲတည်လားဘူးတော့လေတကယ်ကိုအမတ်တရားနေလေးပါပဲခင်ဗျာဟဲ့မေလေးအော်ကျော်လာမှနေလာပါဖိတ်တာရောက်ပြီလေအော်ကျော်လာအော်ကိုရတဲ့ကရကြော်ရကြော်မောင်းပြောတာလေသူစင်ကျဲကိုပြောတာဟမ်ဟုတ်ပဲရောက်သေးပါမယ်ဘာထုလို့လဲဟိုဖိတ်တာရတယ်အဟောနေကြတာဒီမှာကြည့်ဟဲ့ဒီဖိတ်တာမျိုးလူတိုင်းတောင်းနေကြတာပဲဘာထုလို့အော်ထုတာဖိတ်တာမဟုတ်ထုတာအဲမှာဘလို့သမီးနေအောင်ကြည့်ကြည့်ဟဲဟိုလူငှားပြီးထည့်တာလားမသိဘူးလူရန်လည်းနင်းလို့ထည့်နေရတာလေသူတို့ကြောင့်ဥမာကြီးကားပြည့်စည်းစာတထေယူဥယျာဉ်လူရန်ကဇာညက်ဖြစ်စင်တယ်လို့အဖေအရင်နဲ့ဟုတ်လားဟုတ်တယ်ကြည့်ကြတော့ငင်းတော့ဖိတ်စာလာဖိတ်ကြလားဟုတ်တယ်အမရ
မင်းကတော့ရောက်လာခဲ့နော်လူကြီးပဲလာခဲ့လက်ဖွဲ့မလို့အမေသူကြားရတယ်ခမတထီကိုကြားကျင်နေဦးနဲ့တူတယ်ဟုတ်ပါဘူးဗျာမဟုတ်ဘူးလားပြောတယ်တထီသမက်လာမျက်နှာရုပ်ဖြင်းညာပဲဟုတ်ပါဟုတ်ပါချစ်စင်ကျဲသူရောက်တော့အိမ်မှာခမဝင်လာပါလားအဲ့ဒီလုံးလေးအခန့်ကြီးလို့ပါညီမရရမှာပြည်စံတို့တွေဖိတ်စာဝင်လို့မပြီးသေးလို့ဟောငါဝဲကျန်နေဆက်ဆက်လာခဲ့နော်အေးလာပါပေါ့လာမလာမစိုက်ချသူကြနေစိုက်ကားပေါ်ပါလာတထီသမီးနော်ကျုပ်ဇနီးလောင်းလေးပါဗျာ။အော်အဲ့ဒါကြောင့်ပြောနေရပေါ့။ဟဲ့သူကဒိုင်းလေးကိုယ်တွေရှောင်နေနော်။သူစီကိုယ်တွေလစ်တင်လာနေဦးမယ်။ကျုပ်ဇနီးလောင်းမျက်နှာအညိုမခံနိုင်ဘူးဗျို့။ဒါတော့ခေါင်းကြီးရှောက်ပြလို့ရလေ။ဟုတ်ဒီမှာကျုပ်ဇနီးလောင်းလေးရှောက်နေပြီဗျို့။ဒီနားလေသူကြောက်အောင်လားဟုတ်တယ်သူကြောက်ဖိတ်စာတွေလိုက်ဝင်နေတယ်လာကျွန်တော်လိုက်ပို့ပေးမယ်နေပါသေးသူလာတဲ့ထစ်ဆောင်ပါဟာအဲ့ဒါဆိုတော့ပြည့်ဤတက်ကြီးွားလေဘာဖြစ်လို့လဲသူလိုက်ဝင်နေတဲ့ဖိတ်စာသူ့မင်္ဂလာတောင်ဖိတ်စာဗျဟာဘလို့ဟိုသူလိုက်ဝင်နေတဲ့ဖိတ်စာသူ့မင်္ဂလာတောင်ဖိတ်စာဟုတ်တယ်သူ့လူနဲ့ယူမှာလဲသူ့ချစ်သူရဲ့ဘောသူ့ချစ်သူကဘယ်သူလဲအဲ့ဒါကြောင့်အပြိုကြီးဖြစ်နေတာသူ့ချစ်သူဆိုတာသူ့အမဲနဲ့ရှိနေတဲ့ကိုရမယ်ပြုစင်ကျဲပြီဗျာဘာချူစင်ကျဲထင်းနေထင်းနေတနေ့ဒီလိုအဲ့လိုဖြစ်လာလိမ့်မလို့ငါထင်းနေအခါကြောင့်လေငါမှတော့ရှိရယူပါလေအစွမ်းကုန်ဖွင့်ပြီကိုယ့်ဗညာပါလာမယ်မြုပ်ဆွဲလိုက်ရတာမြုပ်ဆွဲလိုက်တာပြန်ဆက်လိုက်တာတူကြအောင်ရင်ဘာမှမဟုတ်တဲ့ကိုရတယ်မှရွေးရတယ်လို့သူရွေးတာမှန်တယ်ဗျကိုရတယ်အဖေကလေကုမ္ပဏီပိုင်ရှင်တထေးကြီးဗျာဘာတထေးဟုတ်လားမဖြစ်နိုင်တာဟုတ်အော်ဒီလိုပဲပြောနေကြတာပဲပြောရင်းမေလို့ရှိရင်သူတို့မေလာဘွဲ့ကိုလာခဲ့လိုက်တယ်ဟိုသူကြရဲ့ရောက်မှသတိရတယ်မင်္ဂလာဘွဲကိုသူ့ကိုယ်တိုင်လာရောက်ချင်းနေမှာတကယ ရှင်းပြချင်တော့မင်းရှိရထူးဆန်းတဲ့စကားကိုကိုပထမဆုံးကြားပလိုက်တာပဲ။ဒါမှပြောရကြမယ်ဆိုစက်ပြော။အငါနဲ့ဆောင်ရီတို့ရဲ့အမှတ်တရလေးကိုမိကျပြီပါ။အားရတဲ့အားလုံးကြုံနေလို့အားလုံးပြင်ဆင်ပြီးတော့မင်းရှိရအဲ့ဒီစကားကိုကြားလိုက်လို့မခံစားသွားလိမ့်မယ်လို့မထင်ဘူး။အဲ့ဒါငါရှုံးသွားမှာတော့ဟာတိရာမမအောင်ဆိုကလေးရဲ့ဥမှုဆိုတာမင်းဘွားရဲ့အမခံချက်လားလူရှိတယ်မင်းဘွားတို့အားလုံးပြည့်တယ်ငါရဲ့ကြောင်းလဲနေတဲ့အမိသားကိုစာမီနေတာလည်းရှိနေမှာပေါ့ဘယ်မှာတည်ဆုံးလို့တော့ဥပ္ပိလိုက်တာငါငါဘေးသွက်ပါလေမင်းဘွားတို့လေကားတစ်ခုကိုတတ်မှတ်ပြီးတော့မင်းတော့လေးခဲ့တာမသိလားမင်းတော့ဝစ်တော်လာရဲ့ဖြစ်နေတယ်လို့ထင်တော့စားတယ်ငါဘာဖြစ်ရှင်းချက်မှမပေးချင်တော့ဘူးငါ့ကိုခွင့်ပြုပါဦးတိုက်ခတ်တခန့်ဝေးချေဖို့အတွက်ဦးနဲ့ချင်းလာတယ်လက်ဖန်ကြောင့်ရှင်အတိုက်ခံကိုပြီးပြောင်းလို့မှာလေအခိုင်းလို့စက်ခင်တော့ကားပြက်လို့ဝက်ရှော့ပို့ထားလို့ဖားရတယ်။အမေမျက်နှာလည်းမကောင်း၊မျိုးကောင်းရတယ်။ကောင်းပါလား။ဟာ?ကိုကိုလည်းရှိနေရလား။အ
တော်ပဲဒီမှာလေးမင်းကဘယ်နေ့မှဝှဖို့အတွက်အင်ကြီးရေကောင်းလာရတာပဲကိုပဲတခါဝှကြည့်အောင်နော်ဟောမီးလေးမောနေပါလေနားထောင်လေဖာမီးကပြောပြီးမမောနိုင်မပန်းနိုင်ဖြစ်နေတာဟောဟောက်လားမီးလေးဟုတ်တယ်ဖာသမီးကလေအဲ့မင်းလာဘွဲနေကိုအမြန်ဆုံးရောက်ချင်တယ်ဟိမလေးအခုရှင်မှာမျက်နှာပုံဘာရှောက်ပြောနေရလဲဟိုတော်လွဲမတွေးပါနဲ့ကိုကလည်းဒီမှာလေးကလေအဲ့နေ့ကြာရင်ဖေဖေနဲ့တွေ့ရမှာမလို့အဲ့နေ့ကိုအမြန်ဆုံးရောက်ချင်နေရာဇာနီနဲ့ဖြူစင်ကျဲတို့မောင်နှမရဲ့အဖေတထေးကြီးကိုပရိသတ်တွေအကုန်လုံးကတအံ့တအောင်နဲ့ဝိုင်းကြည့်နေတယ်။အဲ့အဲ့အဲ့လိုမျက်နှာကြီးညီမလေးကအရန်တွေးချင်နေရကူကူရဲ့။ငါမီးလေးကမီးလေးဖေဖေကိုအရန်ပြောလက်နေတာဟုတ်။ဟုတ်တယ်ဗျ။အဲ့နေ့ကြာရင်လေဖေဖေလာရင်တမရအရန်ကိုပြောမှာတိလား။ဟုတ်။မလား။ဟုတ်။ကိုကိုတကယ်လို့ဖေဖေမလာရင်ဖေဖေမလာဘယ်လိုလုပ်မလဲ။အော်ညီမလေးရတယ်ကိုကိုကိုတိုင်ဖေဖေရဲ့လက်ထက်ကိုဖိတ်စာထည့်ရတာဖေဖေကကိုကိုရှင်ပါတယ်နေရဲ့အချိန်နေရာကိုဖတ်ပြီးတော့အချိန်မီရအောင်လာမယ်လို့ကိုကိုကတိပေးခဲ့တာလာမှာပါညီမလေးရေနော်ရောက်မလာရင်ညီမလေးအချက်ကွဲမှာအဖေမရှိပဲဟန်ဆောင်နေကြတယ်လို့ဟုတ်အားလုံးကထင်ကြတော့မှာပြီးတော့လေပြီးတော့ရောက်လာတဲ့ပရိသတ်တွေကလည်းလေညီမလေးကိုတော့ပြောင်းလဲအကြည့်မျိုးရည်နဲ့ကြည်မာကူကိုရညီမလေးအလုပ်ဖြစ်မှာအရေးကြောက်တာပဲ။ဘာတွေတွေးပြီးကြောက်နေရလဲဖြူစင်ရဲ့။နေပေးနာမှာငါတယောက်လုံးရှိနေပြီပဲ။ငုံမနေနဲ့တော့နော်။ညီမလေးရလေကွာ။မလူအပ်ပဲနဲ့ညီမလေးကတွေးပြီးပူနေတာကို။တကယ်လို့ဘေးဘေးအချိန်မီရောက်လာလို့ဆိုရင်ကိုကိုကိုယ်တိုင်ပါလာအောင်ခေါ်ခဲ့မယ်။နော်။ဟုတ်ပါညီလေးရ။ဒီနေ့နားလိုက်တော့နော်။ဟုတ်တာ။ချာပါညီမလေးဟာပါစင်ကိုလည်းဟုတ်ရမယ်လေ။ဟုတ်ပါလေ။ဒါမှဆိုလည်းဖုန်းလေးပါလေကြိုးစားပါတို့ဒီလိုတော့ပြင်းတယ်တို့လက်လက်နေကျွန်တော်ဒီလိုနေရာမျိုးဖန်တီးထားတယ်ခုကလစ်ပဲပြန်လာဘာလဲခုအငါစိတ်ကောင်းရလားအငါအဲ့လိုလေးတန်းမမနဲ့မပြောနဲ့နော်အငါဘာမှမဟုတ်တာမလုပ်ဘူးအခုသွားတယ်ဆိုတာရွာလူကြုံရှိလို့ဖေဖေနဲ့မမေမှအောင်သွားတာတပတ်ခါလောက်ဆိုမမေတို့ရောက်ကြတော့မှရန်ကုန်ဘာကိစ္စလဲဘာကိစ္စဟာမလဲပတ်ဝန်းကျင်အမြင်တင့်ဖို့ပြီးတော့ဦးနဲ့အငံတို့ရဲ့နှစ်ဖက်ဆွေမျိုးတွေအတိမတ်ပြုတ်ဖို့အနာပါမယ်လေတော်လိုက်တာကလေးရယ်ဥပိ္ပမကလေးရှိနေရရပြည့်စုံပြီလို့ထင်နေတော့လူမှုရေးတွေမေ့နေတယ်ကလေးမိသားစုလာရင်နေဖို့အတွက်ဟိုတယ်မှာအားလုံးဥစစ်စင်ပေးမယ်နော်ဟာဥရာရမ်းချက်သွားပြီအငမ်းရင်မိသားစုကြီးကျူးဆိုင်ပြီလို့အော်အငမ်းဘက်ကတော့အဲ့လေးယောက်ကအကုန်ပဲနော်ဥပဒ်ကလည်းအမတယောက်ပဲရှိပါတယ်ဗျာတရားပြန်မှာပဲအငမ်းရဲ့အစီအစဉ်ကိုအမကိုပြောပြအောင်ကဲဥလူပဲရဲ့ရွှေချဖေဖေတော့တောက်ချာနေရောက်ပါလေ။အငန်းတော့တနင်္ဂနွေနေ့ကိုရွေးထားတယ်။ဒီတနင်္ဂနွေ။ဟင်။သမီးမင်္ဂလာပွဲသွားမယ်ရဲ့ပဲ။စနေနေ့လုပ်လို့ရအောင်ကလေးရယ်။ပြန်ပြီးတော့မကောင်းလား။ဟာ။ဥနော်။အငန်းရွေးတဲ့ရက်ကိုတော့ပြောင်းဖို့မစင်စားနဲ့။မင်္ဂလာယူတဲ့ရက်ဆိုတာနေကောင်းရက်မျက်ကိုရွေးထားရတာ။အငန်းတိတဲ့တက်တဲ့ဆရာတွေကိုအကုန်ကြခံပြီးတော့ရွေးထားတာ။အဲ့ရက်ကိုတော့လုံးဝမပြောင်းနိုင်ဘူး။ကလေးရယ်ကွာ။အခုဦးတို့ကနှစ်ယောက်တစ်ပွားဖြစ်နေပြီပဲ။တယောက်နဲ့တယောက်ချစ်နေဖို့ပဲအရေးကြီးတာ။ကိုကိစ္စအဓိကမကြပါဘူးကွာနော်ဥပမာလိုပြောလိုက်တော့ငါစီစဉ်တဲ့ကိစ္စအဓိကမကြဘူးဟုတ်လားဟွရတယ်လေအဲ့ဆိုလို့ရှင်လည်းဖဖီတို့ရောက်တာနဲ့ချက်ချင်းပြန်လှုပ်လိုက်တော့ဦးလည်းခုပြန်တော့စစ်ကြီးလက်တကလေးရေကလေးရွေးထားတဲ့ရက်မှာအခုအတွက်အရေးကြီးတဲ့ကိစ္စလေးတခုရှိနေလို့ရှက်ရွှေ့ကြည့်တာပါနော်ဘာကိစ္စလဲအဲ့ကိစ္စကအငတ်ထက်အရေးကြီးနေလို့ကဲမကြည့်ပါဘူးဗျာမကြည့်ပါဘူးဒေါသနဲ့ကြည့်လိုက်တာဥပဝါမှာကလေးတဲ့ပို့ပြီးအရေးကြီးတဲ့ကိစ္စဘာတခုမှမရှိပါဘူးဗျာကလေးစိတ်တည်းကအားလုံးဖြစ်စရာကဲအလားမအငတ်ရဲ့ဥစစ်သမီးမင်္ဂလာပွဲကိုအချိန်မီငါရောက်မသွားရင်ဘာတွေဖြစ်ကုန်လဲငါပွဲပြီးမှပဲသွားလိုက်တော့ဆင်ဖြစ်ချင်တာပြောတော့အားလုံးစိတ်တိုင်းကြဖြစ်စေရမယ်ဟုတ်ကဲ့ညီရအတွေ့အကြုံမှမရှိရခင်ကြည့်ကောင်းအလှလုံးဖျောက်လာပြီမလေးအဲ့တက်တာစိတ်ချအကုန်လုံးလက်ကုန်လုတ်ပြီးလိုက်မှာဟောတန်းဒီဖြစ်စင်ပန်းရောက
ป้ากูโก้กูโก้อยู่ล่ะมากูโก้ตาวะอ๋อพี่เส้นกูโก้พี่เส้นเอาตัวโตชิดตาเนาะโอเคตรงมองมาอะยังชิดตาบาลีอะยาป้าจะเนี่ยอะลาซุงป้ากูโก้ยุยพี่เว้ยน่ะอ๋อปกติเนาะป้าเลยอะยังล่ะไปกูโก้ยังตอเลยกูจะนอนอยู่มาเลยอะลาซุงพี่เอาไปไม่เนาะไม่เลยไอ้เจ้าตัวมึงเนี่ยเสกชะลาซุงพี่เสียกูโก้ขนาดน่ะกูโดนเสียเลยยิงชุดละตาบาลีเอ้กูโก้ด้วยบ้าหูวะเนี่ยกูโก้ ไปเวลามาบ้านเนาะลามาบ้านนี่มาเลยเพื่อเวลามาเพื่อมาเอาไปเลยมาเลยเพื่อเวลาก็เสียจ้ะกูก็ดาวน์อยู่เลยกว่าเนาะชื่ออะไรวะมันน่ะก็ช่วยมึงกี่สาวไอ้แค่มาเลยอารมณ์เสียเลยมึงก็บ้าแค่ไหนชื่ออะไรอ่ะไม่ใช่อุ่นเนี่ยนะยี่ชั่วเลยไม่หนุ่มเนี่ยใจมาเลยที่ช่วยพี่อุบัติว่าไปแล้วมาเลยน่าเสียมากเลยเฮ้ยอุ่นเนาะเนี่ย น้ำเนี่ยหมอบุ๊อ่ะพี่เบียวเนี่ยไม่ถูกพี่เบียวไม่ยอมเฮ้ยว่ะอุ้ยเอ๋ป้อมาดีช่วยพี่เบียวไม่ว่าสิเด็กเข้ามาดีอ่ะเข้ามาอันนี้รู้อ่ะยันพี่ยาวเลยเนาะจะพูดถึงคนตัวพี่ช่วยแน่พี่เดียวอยากจะจอมาแต่เราไม่ทำมาบ่อันนี้ก็ต้องมาวันนี้อันนี้เหรอวันนี้เราไปเล่าชีวิตเลยเพราะเนี่ยเนาะโอ้ยอันนี้ยังไม่ชินอ่ะ งานมีอยู่พ่อช่างมาเนี่ยก็ทำไม่แม่การจะมาเราไม่ใช่ไม่ให้กูงานมีเรื่องเมืองเราไปอ๋อมันเป็นเรื่องชีวิตพี่เศร้ามาสิกูเอ้กูอะคุณเป็นชื่อไหนคนไหนบีว่าอยากกูไหนสามอะไรกูเอ้เพื่อ ดูเชิงนอกสวยเยอะเต็มไปหมดทุกแกลูกเป็นมาลาอุสเลยเป็นมาเนี่ยเป็นลูกเล่ามาเลยนายว่าต้องรู้บ้างเลยอะชูเซ่เป็นสิ่งโซนในโลกอะที่วันนี้พี่อะกูเป็นการในลามาสุดหรอมองหันขนาดนี้ไปเลยเป็นนี่เป็นลายตามนี้เป็นลูกปงยูเนี่ยจมูกอะเส้นลาละเข้าไปละกูจะไปหาเขาไหนเขาอะเขาบ้านนี่มาเลยมาเลยยังสิบปีเลยกูเพิ่งไปตัวเขาเลยนะรู้เรื่องมั้ย ก็จะพี่เบียร์ยังไม่ใช่ยังมาเลยอุดรไปเส้นก้าวพี่เลยไหมเนาะเฮ้ยเอาทุกจ้ะไม่เบียร์เราเปลี่ยนเลยวะแล้วแม่เอเดนเนี่ยมุกเนี่ยเล่ามาโมกูเลยจริงจริงเนี่ยเป็นลูกเราอ่าอะไรสุดเลยไม่มุกทำมาไปเลยบอกว่าสิอ่ะนี่มันได้ขนาดไรกันวะเนาะก็ไม่เป็นเปล่าเขาแค่เนาะมาเลยมาเลยเสร็จมาคนเดียวเนาะเนี่ยยิ่งดีมากนี่ถ้าสมกันเนี่ยจะมึงยังมาสุดหรอกล้านมาใช่ไหมก็ อันนี้เนี่ยเตรียมไว้ได้หมดแล้วเนี่ยอุ้ยอะไรข้าวมีจะช้อนี่มาพี่มาน้องเนาะมาตุ๊กมาตุ๊กมาเลยเนี่ยเขาไม่มาเลยเนี่ยเลยเต็งกันละโอ้เสียใจไงไม่ได้รับเลยเนี่ยปงเดือนนี้เนาะเนี่ยคุ้มไม่บาดเจ็บมั้งเนี่ยเลยบอกอุ้ยเนี่ยรู้จะเนี่ยปงเดือนนี้ยาวเนี่ยเลยไปเจ็บมาติดละโอ้ตุ๊กค่ะตุ๊กค่ะน้ำหมาตุ๊กค่ะเนี่ยมาตีว่าละกูเนี่ยอยู่มาดูเรื่องเมฆลี่เดียวกูมีมาต่อจริงเนาะต
那现实也多宝贵。没有对你的爱的心，阿妈想你，你看。
ตาตัวออกเลยญาติพี่ๆตาตัวออกเนาะเอ้าบ่รู้ซ่อมมาจ้ะกูรู้สิเสียเลิกได้จ้ะมาบ่อ้ามาได้เยี้ยจี้กิสสิญาติจ้ะมาไปลาแล้วอะหลุดเราไม่เลิกบ่ได้เป๊ะๆพี่ๆลาไปซุโลญาติมาเลยอะยังเปี่ยวนี่ล่ะครับญาติมาเลยไม่เอาเล่นจัดดีกว่ามาเพชรซี้ว่าเลยเป๊ะๆตาตั้งมาเลยครับไล่ไปว่าเนาะถ้าแล้วกูงาเสร็จแต่บ่ตะเปลี่ยนเส้นนี่ล่ะกูฉิงงาตั่วอี้จี้ซ้องจ้ะ ไม่เงี้ยมาเลยเมิงลาซองงาไม่ใช่หรอกครับพี่ดิบ้างงาไม่ใช่มาผิดปุ๊สู้ล่ะมันน้าเลยเป็นครับพี่เป้เสียใจป่วยครับเด้อ้าเลยเนี่ยมาซ้าได้เมิงเต้นน่ะบัดตาล่ะอะงาเนเน่เป้เป้เนี่ยครับเด้อลิงาเนี่ยอุ่นเน่เสียใจดอกงาเมิงลาป่วยแค่กดลาเลยสู้เปลี่ยนได้ดอกเมิงเนี่ยอะงาเนี่ยตีไม่ชาล่ะครับพี่ อันนี้สุราตายเฉยๆพี่เสียใจไหมอันนี้สุราแต่เชิงว่าตู้เย็นบอกตาแกดีเนี่ยเราอัตตาเราเชื่อไปเราเปลี่ยวเลยไม่มาพี่เย็นเป็นแกเราตายอย่างนี้เราเชื่อตรงกันว่าเราไม่มาไอ้เรื่องของพี่เย็นแต่มูท้าพี่แต่มีเย็นมึงเราไม่ยอมมาลาเลยมึงสุดพี่ๆเราทำไม่ยากอย่างขวาเลยไม่ได้เลย好，大宝贝啊！好，大宝贝啊！你把刀子交给我，我把刀子交给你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 
他如果没得事，以为的呀。他送外卖不要，不要，没事，他想的呀。他那答应的是吧？他为大众赚嘛。他答应嘛，你也没跟他不要。我来鼓励你，到时候送不送来着？来，没跑路。来，先加工。加，多伟啊！再给我拉工，再给我来一遍。 那你妈咪老婆都不来我表了，来干嘛？来干嘛？来干嘛？那明明啊，我又不来钱了，赔掉，套你了我。我靠，老表哥，那你妈的都没老表了，俺们也要靠美国，都赔了我少年，明年嘛，六年嘛没事了我。 你妈的，就是这样，都被亲戚养活了，把闺女又嫁给，再找不对娃了不？快来看你妈的干嘛？快来看，俺那阿飞家，阿飞家居然你妈的对俺了，阿爸，阿飞这边阿飞大，我们竟然输，干嘛你阿伯输？就是为他们在担保，我们竟然输，他都为你们那个阿飞路上搞我们在那输，阿伯输干嘛你阿伯输一边？ 妈，我亏了把毛嘞！明年明明打算，天天明累的，苦了都快来种地了。妈妈讲嘛，毛嘞，今年是，是点亏钱的是地价，大洋里的毛嘞，比那是亏的。
ไหนมาสิลูกมาสู่ตองไม่ไปแล้วผู้เซนน้องบัวสู่ราชื่อแกนี่เนี่ยน่ะเปลี่ยนสู่ไม่ได้บัวสะตายลูซันบีลูเซ็ดชื่อแล้วไม่ไปได้สู่มาสิกูก็สู่ตองไม่ไปแล้วนี่มาสิ ไปเมจะยังมาไงไอ้ดอกกล้วยสวยละวาวาก้องเงี้ยพยามาทำไมสีสันสวยเลยแม่เนี่ยดาวงาจุ้ยจุ้ยว่าแม่ไอ้ดอกกล้วยยังมาไงลีเย่ชอบไปเมชอบไปเมกูกูชอบไปเม
မငဲအိတ်တော်ကွယ်ရွှေလာဝါဝါကောင်းငင်ပြာမာဓမင်းစည်းစမ်းရွှေလင်းမန်းနဲ့တောင်းကကျွေးကျွေးပါမယ်အိတ်တော်ကွယ်ညမငဲလေးရဲ့ချော့သိမ့်မယ်ချော့သိမ့်မယ်ကုကုချော့သိမ့်မယ်水了嘛有路三不得不买买追买走祝你妈给我的好求得美求得美姑姑求得美မငယ်လေးရဲ့ကိုရင်ဝင်ခိုးဝင်တာအိတ်တော်ကွယ်ချော့သိမ့်မယ်ကိုကိုချော့သိမ့်မယ်ကိုကိုချော့သိမ့်မယ်ခူယူခွာခူရလေးတွေဖန်ကပေးပေးပါမယ်တော့ကွယ်ညီမငယ်လေးရဲ့ချော့သိမ့်မယ်ချော့သိမ့်မယ်ကိုကိုချော့သိမ့်မယ်ဒီမှာသိရှိရတာရဲ့ကျမဇူးရီကြောင့်တအားမိသားစုကိုဖိရက်ဆက်ခင်းတအားရေထဲမှာခံစားနေရတယ်ဖိရလူမဆန်တဲ့အဖေမိဘစိတ်မရှိအဖေဖြစ်နေတယ်တစ်ချက်လုံးပြီးသွားမယ်ကိုအောင်ရောက်ချော့သိမ့်မယ်ပေးဘောလူဖြစ်ရတဲ့လူဘောပေါ့အပူလူတယောက်ဖြစ်နေပြီတာပြောတယ်လူပဲတာသမီးတို့ကအဖေလို့တော့ခေါ်ဖို့မတန်နဲ့ပူလူတယောက်ပေါ့အဖေကပူလူတယောက်ပေါ့